ဒီနေ့မှာတော့ဘဝသုံးဘဝတိုင်းတာအချစ်ကြီးချစ်ခဲ့ကြပြီမယ်မပေါင်းခဲ့ကြရတဲ့ချစ်သူနှုတ်ရဲ့နောက်ဆုံးဘဝမှာတော့အချစ်တွေနဲ့ပြန်လည်ပေါင်းစည်းခဲ့ရတဲ့အချစ်နဲ့ကံကြမ္မာရဲ့လျှို့ဝှက်စမ်းချက်မှုတွေချစ်ချင်းတရားရဲ့ထူးခြားစမ်းချက်မှုတွေကိုမြမရှုခင်မြမမြင်ကွင်းတွေအပါအဝင်နှဆိုင်လာတဲ့ချစ်ချင်းမြတ်တာတွေကိုမှုခင်အရှင်လေးတွေနဲ့ရောနှောကဇက်ရင်ကောင်းကောင်းနဲ့ရိုက်ပြပေးထားတာမို့လက်မလွတ်တမ်းကြည့်ရှုရမယ်မှုခင်ဒရမ်မှာဇက်ကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာဇာကားအစုံကိုတင်ဆက်ပေးသွားမယ် Recapout ID Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာလန်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။1962ခုနှစ်လွတ်လပ်ရေးရာပြီးကစားမြန်မာနိုင်ငံအတွင်းမှာတမီးလူမျိုးတွေအားလည်းအချစ်ချနေထိုင်ခဲ့ကြတဲ့ကာလတစ်ခုလည်းဖြစ်ပါတယ်။မြန်မာပြည်ရဲ့မျိုးငယ်လေးတစ်ခုမှာတော့ပွဲစည်းတစ်ခုကိုကျင်းပနေခဲ့ပြီးမြန်မာမိခင်နဲ့အိန္ဒိယလူမျိုးစစ်ဗိုလ်တဦးရဲ့တမီးကလေးဖြစ်တယ်။ကြပြားမိတ်မချောလေးစမူရာချားရက်စီးရင်ပျော်ရွှင်နေခဲ့တာကိုကြည့်မိခင်ဖြစ်သူကလည်းကြည်နူးနေခဲ့ပါတယ်။အဆိုပါပွဲစည်းနီးစောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာတော့မူနာဆိုတဲ့လူငယ်လေးတူကလုပ်ပေါ်ကင်ဘတ်တွင်နဲ့ပျော်ရွှင်စွာအလုပ်လုပ်ကင်နေခဲ့ပါတယ်။မူနာဟာသူတစ်ပါးကိုအမြဲကူညီတတ်တယ်လို့ဘဝကိုလည်းပျော်ပျော်ရွှင်ရွှင်ဖြတ်သန်းနေတဲ့လူငယ်တူလေးဖြစ်ပါတယ်။မူနာတို့ရဲ့စောက်လုပ်ရေးလုပ်ငန်းခွင်ကတငယ်ချင်းမလေးတယောက်ဖြစ်တယ်။မလီကာကတော့မူနာကိုတပတ်တန်ချစ်နေခဲ့သူလေးဖြစ်ပါတယ်။ဒါပေမဲ့မူနာကတော့မလီကာကိုတငယ်ချင်းအဆင့်ထက်မပိုခဲ့ပါဘူး။မူနာတို့ရဲ့စောက်လုပ်ရေးလုပ်ငန်းခွင်ကြီးကပွဲတော်အတွင်းမှာချိုင်းဟက်ကြီးရဲ့ထောက်တိုင်တွေဟာဝင်းနယ်အားကိုမမြပဲကြိုးချမလို့ဖြစ်ခဲ့ရတာကြောင့်ရဟစီးတဲ့လူတွေဟာရဟတ်ပေါ်ကပြုတ်ကျပြီးတိတ်ဆုံးရတော့မလို့ဖြစ်နေခဲ့ကြပါတယ်။အန်ရယ်ကိုကြုံတွေ့နေရတဲ့သူတွေထဲမှာကြပြားမလေးစမူဒရာလေးအပါဝင်ဖြစ်ပါတယ်။ချိုင်းဟက်ပေါ်ကနေပြုတ်ကျလူဆက်ဆက်ဖြစ်နေတဲ့စမူဒရာကိုမြင်တွေ့လာရတဲ့မူနာကစောက်လုပ်ရေးလုပ်ငန်းဝင်ကကြိုးတစ်ချောင်းကိုယူကစွန်းစွန်းဆားဆားကဲတင်ပေးခဲ့တာကြောင့်စမူဒရာနဲ့အတူလူအများဟာအသက်ချမ်းသာရာရရှိခဲ့ကြပါတယ်။သမီးလေးကိုကဲတင်ပေးခဲ့တာကြောင့်စမူဒရာရဲ့မိခင်ဖြစ်တဲ့မြမအမျိုးသမီးကြီးကမူနာကိုချေးစုတင်တဲ့အနေနဲ့ဗိုလ်ချုပ်ပစံ2000ကိုပေးကဂုဏ်ပြုခဲ့ပေးပဲမူနာကလူသက်ဆိုတာငွေနဲ့တန်ဖိုးဖြတ်နိုင်မှုလို့ပြောဆိုလိုက်ကပစံတွေကိုပြန်ပေးခဲ့တာကြောင့်စမူဒရာကသူ့ရဲ့အသက်သခင်ချေးစုရှင်ဖြစ်တဲ့မူနာကိုအထင်ကြီးလေးစားသွားခဲ့ရပါတယ်တရက်ကျောင်းကိုသွားဖို့ထွက်လာခဲ့တဲ့စမူဒရာဟာလမ်းမတနေရာမှာပျော်ရွှင်စွာအလုပ်လုပ်နေတဲ့မူနာကိုတွေ့လာရတဲ့အခါကားကိုရုတ်တရက်ရက်တန့်ခိုင်းလိုက်ရင်မူနာကိုခိုးကြည့်နေကြတာကိုမူနာကတွေ့မြင်သွားခဲ့တာကြောင့်စမူဒရာဟာရှက်သွေးဖျက်သွားခဲ့ရပါတယ်။ဒီလိုနဲ့ကြောင်းသွားတဲ့အခါတိုင်းမူနာကိုအမြဲတမ်းအရေးတကြီးကြီးနဲ့ကြည့်နေတတ်တဲ့စမူဒရာကိုမူနာကလည်းသူ့မကိုမမြင်ရင်မျှော်နေတတ်လာခဲ့ပါတယ်။ဘဝချင်းကမိုးနဲ့မြေလိုကြွားချနေခဲ့ပေမယ့်လူချမ်းသာအတိုင်းဝိုင်းတွေကမိမချောလေးစမူဒရာကတော့မူနာဆိုတဲ့လူစင်းရဲလေးကိုမှအရန်ကိုချစ်မိသွားခဲ့ပါတော့။သူတို့နှူးကအရန်ကိုချစ်ခဲ့ကြပြီးဖျားရီတူဖူးခဲ့ကြတယ်လို့ဥပိန်တရာကြီးကလည်းသူတို့နှစ်ယောက်ရဲ့အချစ်သက်တဲ့တရာကြီးလားဖြစ်ခဲ့ရပါတယ်။မူနာနဲ့စမူဒရာတို့ချစ်သူတွေဟာမြမတော်တွေကကျွန်းပင်ကြီးတပင်မှာလဲသူတို့နှူးရဲ့အချစ်သင်္ကေတတွေကိုလည်းရေးထွင်းခဲ့ပြီးအမတ်တရားတွေပြုတ်လုထားခဲ့ကြရင်ပျော်ရွှင်နေခဲ့ကြပါတယ်။မူနာနဲ့စမူဒရာတို့ချစ်သူတွေဖြစ်ခဲ့ကြတာကိုသိလာရတဲ့မလီကာကတော့စမူဒရာကိုမနာလိုဝင်တို့ဖြစ်ခဲ့ရပြီးမူနာကိုမျှော်လင့်လို့မရတော့တဲ့နောက်ဆုံးမှာတော့မူနာရဲ့တငယ်ချင်းဖြစ်သူနဲ့အိမ်အောင်ကြသွားခဲ့ပါတယ်။ဒီလိုနဲ့ရက်တွေအတော်ကြာခဲ့ပြီးတရမှာတော့မြန်မာနိုင်ငံမှာနိုင်ငံရေးအခင်းကျင်းတွေအပြောင်းလဲဖြစ်လာခဲ့တာကြောင့်မြန်မာနိုင်ငံအတွင်းကတမီးလူမျိုးအစိုးရဝန်ထမ်းတွေဟာယာတူးမှာချုပ်ချခံရတာတမီးလူမျိုးများရဲ့ပိုင်ဆိုင်မှုအချို့ကိုလည်းနိုင်ငံပိုင်ဖြစ်သိမ်းယူခြင်းကိုခံခဲ့ရပါတယ်။ငွေစက်ကူများဖျက်သိမ်းတဲ့ကိစ္စအချို့ကြောင့်လည်းတမီးလူမျိုးများကစူပူမှုများဖြစ်ပွားခဲ့ကြတဲ့အတွက်တမီးလူမျိုးများမိခင်နိုင်ငံသို့ပြန်လာနိုင်ရန်အိန္ဒိယအစိုးရကရန်ကုန်တင်မောစိတ်ကိုအထူးတင်မောစေလွှတ်ပြီးကဲတင်ခဲ့ပါတယ်။စူပါရေးကိစ္စများကြောင့်မူနာနဲ့စမူဒရာတို့ချစ်သူနူဟာချစ်လျက်နဲ့ဝေးကွာကြရမယ့်အရေးကိုကြုံတွေ့နေကြရရှာပါတယ်။တညမှာတော့စမူဒရာမိခင်ဖြစ်သူနဲ့အတူဖျားတဆူမှာလာရောက်ဆူတောင်းနေကြတာကိုတွေ့ရှိလာရတဲ့မူနာကချစ်သူကိုတိတ်ဆိတ်ခိုးထွေးကာမူနာကသူတို့လိုအခြေခံလူဒန်းစားတွေကမြန်မာနိုင်ငံကနေမချခင်ထွက်ခွာရတော့မှဖြစ်ကြောင်းနဲ့စမူဒရာကိုလည်းနောက်ဆိုရင်တွေ့နိုင်မှာမဟုတ်တော့ဘူးလို့မျက်ရည်တွေနဲ့ပြောဆိုခဲ့တဲ့အခါချစ်ရသူနဲ့မခွဲနိုင်ခဲ့တဲ့စမူဒရာက"သူမကိုအခုတခါတည်းခေါ်သွားဖို့ပြောဆိုလာခဲ့ပြီ"မူနာနဲ့အတူအိန္ဒိယကိုထွက်ပြေးဖို့စူးစမ်းခဲ့ကြပါတယ်။
မူနာကချီရတဲ့သူဆမူရာကိုတငယ်ချင်းဖြစ်တဲ့မလီကာတို့လင်မယားရဲ့အိမ်ကိုခေါ်ဆောင်သွားခဲ့ပြီ။မလီကာကဆမူရာကိုအိန္ဒိယအမျိုးသမီးတူလို့စာရီဝတ်စုံစင်မြန်းပေးခဲ့ပြီ။အိန္ဒိယကိုထွက်ခွာမဲ့တင်မောကြီးနဲ့လိုက်ဖို့တငယ်ချင်း၄ဦးသာအတူထွက်လာခဲ့ကြပါတယ်။တင်မောကြီးပေါ်ကိုလူတွေများစွာကတိုးဝေတက်ဖို့ကြိုးစားနေခဲ့ကြပြီ။အမျိုးသမီးတူကသူမရဲ့ရွှေတွေကိုဟွက်ပြီးတဲဆောင်လာခဲ့တာကိုတွေ့လိုက်ရတဲ့စစ်သားအချို့ကအဆိုပါအမျိုးသမီးထံကလက်ဝတ်ရည်နာတွေကိုဒါကမြန်မာနိုင်ငံကပစ္စည်းတွေပဲ။အိန္ဒိယကိုတဲသွားလို့မရဘူးလို့ပြောဆိုလိုက်ကအဆိုပါအမျိုးသမီးရဲ့လက်ဝတ်ရန်နာတွေကိုမတရားသိမ်းဆီးနေကြတာကြောင့်အမျိုးသမီးဟာငိုယိုတောင်းပန်နေကြပါတယ်။မူနာနဲ့ဆမူရာတို့ကလည်းတင်မောကြီးဘော်ကိုရောက်ရှိဖို့မနေစူးစားကြရပြီ။တင်မောကြီးဘော်ကိုရောက်လာခဲ့တဲ့အချိန်မှာတော့အရန်ကိုပျော်ရွှင်နေကြပါတယ်။ပျော်ရွှင်နေကြတဲ့မူနာနဲ့ဆမူရာတို့ကိုတွေ့မြင်ရတိုင်းမလီကာရဲ့ရင်ထဲမှာတော့စွန့်နှင်နာကျင်နေကြပါတယ်။အဆိုပါအချိန်မှာပဲတင်မောစိတ်ကိုဆမူရာရဲ့ဖခင်ဖြစ်သူအရာရှိကြီးဟာရောက်ရှိလာခဲ့ပြီ။သမီးဖြစ်သူဟာဒီတင်မောနဲ့လိုက်ပါသွားတယ်လို့သတင်းရခဲ့ကြောင်းတင်မောတာဝန်ရှိသူတွေကိုပြောဆိုကာတက်ရောက်ရှာဖွေခဲ့ကြပါမယ်။ပန်းချင်းကြီးတွေအတွင်းမှာပုံအောင်နေခဲ့ကြတဲ့မူနာနဲ့သမီးဖြစ်သူဆမူရာတို့ကိုရှာလို့မတွေ့ခဲ့တာကြောင့်ဖခင်ရာရှိကြီးကသူ့ရဲ့တပ်သားတွေဟာနောက်ထပ်တင်မောတစ်စင်းမှာထတ်ရှာကြတာပေါ့လို့ပြောဆိုလိုက်ကတင်မောကြီးပေါ်ကနေစင်းမဲ့လုံမှာပဲမလီကာကအရာရှိကြီးရဲ့အရှိမရက်လိုက်ရင်တင်မောတွေကတဏှာကိုလက်ညှိုးထိုးညွှန်ပြခဲ့တာကြောင့်ရာရှိတွေကအဆိုပါနေရာကိုပိုက်စိတ်တိုင်းရှာဖွေခဲ့ရမှာတော့ပန်းချင်းကြီးအတွင်းပုံအောင်နေခဲ့တဲ့မူနာနဲ့ဆမူရာတို့ကိုတွေ့ရှိလာရတာကြောင့်ဖခင်ရာရှိကြီးကသမီးဖြစ်သူဆမူရာကိုပြန်ခေါ်ခဲ့ပြီးမူနာကိုဖမ်းဆီးဖို့ကြိုးစားခဲ့ပါတယ်။ဒါကြောင့်မူနာကမထူတော့တဲ့အချိန်မှာတပ်ဖွဲ့ဝင်တွေကိုပြန်လည်ခုခံတိုက်ခိုက်ခဲ့ပြီးဆမူရာကိုလက်ဆွဲခေါ်ဆောင်ကတင်မောကြီးဘော်ကနေထွက်ပြေးဖို့ကြိုးစားခဲ့ပေမယ့်သမီးဖြစ်သူတို့ဒေါသစိတ်တွေမှုန်ထူနေတဲ့ဖခင်ဖြစ်သူရာရှိကြီးကမူနာနဲ့ဆမူရာတို့ကိုတနက်နေ့လိုက်လံပစ်ခတ်ခဲ့တာကြောင့်သူတို့ချစ်သူနူးကတင်မောကုန်းဘက်ပေါ်ကနေရေထဲကိုခုန်ဆင်းဖို့ကြိုးစားခဲ့ချိန်မှာပဲဆမူရာရဲ့ဖခင်ပြစ်လိုက်တဲ့ကြီးစံဟာမူနာရဲ့ခေါင်းကိုထိမှန်ပြီးချစ်သူနူးရေထဲကိုကျပြီးနစ်မြုပ်သွားခဲ့ပါတယ်လက်ထိတ်တန်းလန်းနဲ့ဖြစ်သလိုခေါင်းမှာလည်းတနက်ထံရကြီးနဲ့ရေအောက်ကိုနစ်မြုပ်သွားခဲ့ရတဲ့ချစ်ရသူမခွဲနိုင်ခဲ့တဲ့ဆမူရာကလည်းရေပေါ်ကိုပြန်တက်ဖို့မစင်စားခဲ့တော့ပဲချစ်ရတဲ့မူနာကိုတင်းချက်စွာဖတ်ထားခဲ့ရင်ချစ်သူနူဟာရင်းနဲ့တိတ်ဆုံးသွားခဲ့ကြပါတော့တယ်စိတ်ပညာကူထုံးတဲ့စမ်းသက်ခန်းကြီးအတွင်းမှာတော့မိန်းကလေးငယ်တယောက်ကိုစိတ်ပညာဆရာဝန်မှာဒေါက်တာရဟီကာကမဒီရဲ့မသိစိတ်ကဘဝတစ်ခုကိုပုံဖော်ခိုင်းခဲ့ပြီးမဒီရဲ့အတိတ်ဘဝကဖြစ်ရက်တွေကိုပြန်လည်ပြောပြနေစေခဲ့ပါတယ်အဆိုပါမိန်းကလေးကတော့အရင်ဘဝကဆမူရွာလို့အမိရပြီးခုဘဝမှာတော့သူမရဲ့နာမည်ကမဒီဖြစ်ပြီးသူမဟာအိန္ဒိယနိုင်ငံချန်တိုင်းမြို့ကချမ်းသာကြွယ်ဝတဲ့မိသားစုကပေါက်ဖွာလာခဲ့ရတဲ့မိန်းကလေးတယောက်လည်းဖြစ်နေခဲ့တာဖြစ်ပါတယ်။အတိတ်ဘဝကဖြစ်ရက်တွေနဲ့လူလွန်နေခဲ့တဲ့မဒီကိုဒေါက်တာရဟီကာကမဒီစိတ်ကိုလျှော်ထားလိုက်။မင်းခုရောက်နေတာကမြန်မာပြည်မဟုတ်ဘူး။အိန္ဒိယနိုင်ငံချန်တိုင်းမြို့မှာပါ။ပြီးတော့မင်းကဆမူဒရာလည်းမဟုတ်ဘူး။မင်းရဲ့နာမည်ကမဒီပဲလို့ပြောဆိုကာစမ်းသပ်မှုကိုရပ်တန့်ခဲ့လိုက်တာကြောင့်စိတ်ညိုခံရတဲ့မဒီကပြန်လဲသတိရလာခဲ့ပြီးဒေါက်တာရဟီကာကဒီလိုအတိတ်ကအကြောင်းတွေကိုပြန်ဖော်တဲ့ကုထုံးတွေမှာကလေးဘွားကမှညံတွေလောက်ပဲပြန်ပေါ်လာလိမ့်ရှိတယ်။မင်းကတော့အရှိဘွားကဟာတွေပါပြန်ပါလာခဲ့ပါလား။ဇလန်းလေးကတော့စိတ်ဝင်စားဖို့ကောင်းပါတယ်လို့ပြောဆိုခဲ့တဲ့ကမဒီကကျွန်မစိတ်ကူးရင်နေတာမဟုတ်ဘူးတောက်တာ။ကျွန်မတကယ်ပြောနေတာပါ။အခုဒီဘွားမှာတော့ဟိုးတိတ်ဘွားကမြမပြီကတိခဲ့ဘူးတဲ့လူတွေကိုတောင်ပြန်တွေ့နေခဲ့ရတယ်။ကျွန်မတို့မြမပြီတင်မောစိတ်ကနေအိန္ဒိယကိုပြန်မဲ့တင်မောကြီးဘော်ကိုတက်တော့ဒေါက်တာစီကရွှေတွေကိုသူတို့ကလူယူနေခဲ့တာကြောင့်ဒေါက်တာကတော့သူတို့ကိုငိုယိုပြီးတောင်းပန်နေခဲ့တာကိုမှတ်မိနေသေးတယ်လို့ပြောဆိုခဲ့ပြီးဒါပေမဲ့ကျွန်မသိတွေ့ချင်နေတဲ့ဟိုးရင်ဘွားကလေးကချစ်ရတဲ့မူနာကိုတော့အခုထိမတွေ့ရသေးဘူးလို့ပြောဆိုခဲ့တာကြောင့်ဒေါက်တာရဟီကာကမဒီမင်းစိတ်ကူးတွေသိမ့်မိရင်ပါနဲ့ငါပေးတဲ့ဆေးကိုလည်းပုံမှန်တောက်ပါအောင်လို့ပြောဆိုလိုက်ကဆေးပလင်းတစ်ခုကိုပေးခဲ့ပါတော့တယ်အဲ့နောက်မဒီကတော်လက်ပေါ်ပါစွာနဲ့အိမ်ကိုပြန်လာခဲ့ပြီးရေမိုးချိုးတန့်စင်တဲ့အချိန်မှာပဲသူမရဲ့အတိတ်ဘွားကပုံရိပ်ချို့ဟာအာယုံမှာပြန်ပေါ်လာခဲ့ပြန်ပါတယ်အတိတ်ဘွားကမြမပြီကရေတကုန်ကြီးတစ်ခုရဲ့အောက်မှာသူမနဲ့မူနာတို့အထူးထူးရေစင်းချိုးခဲ့ကြသေးတယ်မဟုတ်ပါလားသူမရဲ့အတွေးပုံရိပ်တွေမှာတော့အတိတ်ဘွားကဖြစ်ရက်တွေကိုရှင်းလင်းပြသစွာနဲ့မြင်ယောင်နေခဲ့ပါတယ်မဒီရဲ့ဖခင်ဖြစ်သူကသူမမသိဆုံးမီစီးစိမ်ဥစ္စာများစွာကိုခြံရစ်ထားခဲ့ပြီးအဆိုပါပိုင်ဆိုင်မှုတွေကိုမဒီမိခင်ရဲ့အကိုဖြစ်သူမဒီရဲ့ဦးလေးရာဒါဆိုသူကသူမရဲ့ပိုင်ဆိုင်မှုတွေကိုထိမ့်သိမ့်ပေးခဲ့ရပါတယ်ဒါပေမဲ့လည်းလုပ်ငန်းတွေရဲ့အသုံးစရိတ်တွေကိုမဒီရဲ့လက်မှတ်ပါမှာပတ်စံထုတ်ယူခွင့်ရတာကြောင့်ရာဒါကမြမဖြစ်သူမဒီရဲ့မိခင်ဟာနင်းသမီးကသူ့အဖေလိုပဲအရန်ကိုတန်တရာများတယ်အခုလဲနင်းကကြီးကျက်ပေးပါဆိုလို့သာငါကကူညီပေးနေရတာငါတီထပ်ပို့ပြီးအောက်ကျမခံနိုင်ဘူးလို့ပြောဆိုလာခဲ့တာကြောင့်မြမဖြစ်သူက
အခုရဲ့တူမကအခုထိပုံမှန်မဟုတ်သေးဘူးမဟုတ်လားညာညာဆိုလဲအိမ်မဆိုးတွေမက်ပြီးလန့်လန့်နိုးနေတယ်တူမကိုနားလဲပေးလိုက်ပါလို့တောင်းပန်ခဲ့ရရှာပါတယ်ရာရာကသူကအလုပ်တွေများပြီးစိတ်ဖိအားတွေများနေရပြီးတော့စိတ်ကြမ်းမကြီးဆရာဝန်နဲ့လည်းပြနေရသေးတယ်ဆိုငါပြောသလိုပဲဂူရူကြီးပေးတဲ့ဆေးကိုတောက်ခိုင်းလိုက်ပါအောင်လို့ရာရာကညီမဖြစ်သူကိုပြောဆိုနေကြပါတရမတော့မဒီတို့အလုပ်လုပ်ကင်နေတဲ့ဂိမ်းကုမ္ပဏီကို ID ဝန်ထမ်းတူအဖြစ်လူငယ်လေးတယောက်ကရောက်ရှိလာခဲ့ပြီဓာလေးကအတွင်းမှာပဲမဒီနဲ့တွေ့ဆုံခဲ့ကြပါတယ်မဒီဟာအဆိုပါလူငယ်လေးကိုတွေ့မြင်လိုက်ရစင်မှာပဲသူမရဲ့အတိတ်ဘဝဟောင်းကချစ်သူမူနာနဲ့တပုံစံနဲ့တူညီနေခဲ့တာကြောင့်အတိတ်ကချစ်ရသူကိုပြန်ဆုံတွေ့ရပြီဆိုကအလွန်ကိုဝမ်းသာပျော်ရွှင်နေခဲ့ပါတယ်အဆိုပါကောင်လေးရဲ့နာမည်က Ashwin ဖြစ်ပါတယ် Ashwin ကတော့သူ့ရဲ့အတိတ်ကဖြစ်ရတွေကိုမှတ်မိခြင်းမရှိခဲ့ပါဘူးဒါကြောင့်လဲသူကမတီကိုခက်တန်းတန်းသာဆက်ဆံခဲ့ပါတယ်။သူတို့နူရဲ့တွေးဆမှုအစမှာပဲအတိတ်ကဖြစ်ရတဲ့ပုံစံတူတဲ့ဖြစ်ရတစ်ခုကမျောလင့်မထားပဲဖြစ်ပေါ်လာခဲ့ပါတယ်။ဒါကတော့ဓာလီကားတစ်ခုထဲမှာမတီနဲ့ Ashwin တို့နှစ်ဦးတည်းသာကြံရှိတော့တဲ့အချိန်မှာပဲဆက်ချိုရင်းမှုတစ်ခုဖြစ်ပြီးဓာလီကားအထက်မြင့်ကနေအောက်ကိုအထင်းကိုမဲ့စွာပြုတ်ကျသွားခဲ့တာကြောင့် Ashwin ကမတီရဲ့လက်ကိုဆွဲရင်အောက်ဆုံးထက်ကိုပြုတ်ကျခံနေမှာပဲ။ခုံလိုက်လို့သတိပေးကဗျိုင်းသူခုံလိုက်ကြပြီး Ashwin ကဓာလီကခေါင်ကိုဖွင့်ကအပေါ်ကိုတက်သွားခဲ့ပြီးဓာလီကအတွင်းကမဒီရဲ့လက်ကိုကမ်းကဆွဲမတင်ခဲ့တဲ့အခါမှာတော့မဒီဟာဘဝဟောင်းကခြားရဟဲ့ရင်မတော်ဆဖြစ်မှုမှာမူနာကစမူဒွားကိုကဲတင်ခဲ့ရပုံတွေကိုပြန်လည်ညင်အောင်နေခဲ့ပါတယ်။အဲဒီနောက်ကဲဆေးရေးဝန်ထမ်းတွေကရောက်ရှိလာခဲ့တာကြောင့်မဒီနဲ့အက်ရှွင်တို့ဟာအသက်ပေးကနေလွတ်မြောက်သွားခဲ့ကြပါတယ်။အက်ရှွင်ကတငယ်ချင်းဖြစ်သူဂျာကန်သူမကဘာလဲကွာငါကိုထူးထူးဆန်းဆန်းအကြည့်တွေနဲ့ကြည့်တယ်ပြီးတော့ငါမသိတဲ့နာမည်တွေကိုလည်းခေါ်နေတတ်တယ်လို့နားမလည်စွာနဲ့ပြောပြနေကြပါတယ်။အဆိုပါအချိန်မှာပဲကုမ္ပဏီရဲ့အကြီးအကဲတစ်ဦးဖြစ်တဲ့ကီရန်ဆိုတဲ့လူကြီးတူကအဆိုပါနေရာကိုရောက်ရှိလာခဲ့ပြီးဘာတွေဖြစ်နေကြတာလဲလို့မေးမြန်းခဲ့တာကြောင့်ဂျာကန်ကဆရာဒါကကျွန်တော်ရဲ့တငယ်ချင်းပါမဒီကိုလည်းသူကကဲတင်ပေးခဲ့တာလို့ပြောခဲ့ပြီးအက်ရှွင်ကိုမြင်လိုက်ရတဲ့ကီရန်ဟာအနှင်းငယ်အံ့အားသင့်သွားခဲ့ရပြီးကျုပ်တို့ချင်းတွေ့ဘူးကြလားလို့မေးခဲ့တာကြောင့်အက်ရှွင်ကကျွန်တော်ကစစ်တမ်အုပ်ချုပ်ရေးပိုင်းမှာအခုမှလှုပ်ဆဆင်းနေဝန်ထမ်းအသစ်ပါလို့ပြောဆိုခဲ့ပါတယ်။ကီရန်ကမင်းသားဘလောက်ရှိပြီလဲလို့မေးခဲ့တာကြောင့်အက်ရှွင်က25နှစ်ပါဆရာလို့ပြန်ဖြေခဲ့ပါတယ်။မဒီတို့လုပ်ငန်းခွင်အတွက်မှာအတိတ်ဘဝကမလီကာနဲ့အလွန်ကိုစင်တူတဲ့မိသားဆိုတဲ့မိန်းကလေးတငယ်ချင်းတယောက်ရှိပြီ။မဒီကတခါတရံမှာတော့သူမကိုမလီကာလို့မှားယွင်းစွာနဲ့ခေါ်ဆိုနေတဲ့ပါတယ်။တရံမှာတော့ကုမ္ပဏီအကြီးအကဲဖြစ်တဲ့ကီရန်ကသူတို့ထုတ်လုပ်လိုက်တဲ့ဂိမ်းအသစ်တွေဟာအချိန်တို့တွင်အလွန်ကိုအောင်မြင်ခဲ့ကြောင်းနဲ့အခုအချိန်မှာတော့ဂိမ်းတွေဟာကွန်ပျူတာနဲ့ TV တွေမှာစုံစမ်းနေရတာကိုကြော်လုံပြီးမိုဘိုင်းဖုန်းနဲ့ဖွင့်ပြီးဆော့ရတဲ့ခေတ်ကိုရောက်ရှိလာခဲ့ပြီဖြစ်ကြောင်းဒီတော့ဈေးကွက်အသစ်တွေသူတို့ရဲ့ထုတ်လုပ်မှုအသစ်တွေကိုထပ်မံစူးစမ်းရမှာဖြစ်ကြောင်း၃လအတွင်းဂိမ်းအသစ်တစ်မျိုးကိုထပ်မံထုတ်လုပ်ရမှာဖြစ်တာကြောင့်အားလုံးပဲတက်ညီလက်ညီစူးစမ်းကြဖို့မှာကြားနေကြပါမယ်။မဒီယာလုပ်ငန်းခွင်တွင်အကြောင်းမျိုးမျိုးပြကအက်ရှွင်နဲ့တရင်တနီပြောဆိုဆက်ဆံနေကြတာကြောင့်အက်ရှွင်ဟာအနီးအကျက်နေကြပါမယ်။မဒီယာအက်ရှွင်ဟာသူမအိမ်ထိခေါဆောင်ကလက်ပွန်းတီးဆက်ဆံနေကြတာကိုမဒီရဲ့ဦးလေးဖြစ်တဲ့ရာရာကတော့မနစ်သက်ခဲ့ပါဘူး။ဒါကြောင့်လဲရာရာကအက်ရှွင်ဟာသူမရဲ့သူမဖြစ်သူကိုမတန်မရာမမှန်းဘူးနှိမ့်ချစွာပြောဆိုခဲ့တာကြောင့်အက်ရှွင်ကလည်းခေလူငယ်တူပြီးမမထန်ထန်နဲ့ပဲတုံ့ပြန်ခဲ့ပါတယ်။အက်ရှွင်တို့သတိထားမိတာကတော့မဒီရဲ့ဦးလေးဖြစ်သူရာရာသူ့ရဲ့ဘဲဘက်လက်တစ်ဖက်ကိုသူ့ရဲ့ဘောင်းမီအိတ်ကတ်ထဲကိုအမြဲပဲထည့်ထားတတ်တာကိုပဲဖြစ်ပါတယ်။လူချမ်းသာတူဖြစ်တဲ့မဒီကသူမရဲ့အတိတ်ဘဝကချစ်ရသူအက်ရှွင်လက်ဆောင်ပစ္စည်းအမျိုးမျိုးကိုပေးနေခဲ့တာကိုလည်းအက်ရှွင်တရားစိတ်တွေပြတ်နေကြပါတယ်။ဒါပေမဲ့မဒီကတော့အက်ရှွင်မအက်ရှွင်ဖြစ်နေခဲ့ရှာပါတယ်။တရားမှာတော့ကုမ္ပဏီတွင်အလုပ်လုပ်ကင်နေတဲ့မိသားဂိမ်းတဲ့ကဇက်ကောင်တွေမှာစိတ်နေပြီးအလုပ်လုပ်ကင်နေကိန်းသူမရဲ့အမြင်အာရုံတွေမှာချောက်ချားဖွယ်ရာအရေးတဏ္ဍတွေကိုတွေးမြင်ခဲ့ရတာကြောင့်သူမလည်းကြောက်လန့်တကြားဖြစ်နေခဲ့ရရှာပါတယ်။ဒီချိန်မှာတော့သူမရဲ့စိတ်ထဲမှာသူမနောက်ကိုတဆိတ်လို့အရေးဆိုးကြီးတွေကလိုက်နေခဲ့တာကိုမြင်လိုက်ပြီးကြောက်လန့်တကြားထွက်ပြေးရင်းနဲ့ကုမ္ပဏီရဲ့ထက်မြင့်ကနေအောက်ကိုမတော်ဆပြုတ်ကျပြီးတိတ်ဆုံးသွားခဲ့ရရှာပါတယ်။တငယ်ချင်းဖြစ်သူမီရာတိုက်ပေါ်ကနေပြုတ်ကျတိတ်ဆုံးသွားခဲ့တာကိုမြင်လိုက်ရတဲ့မထီယာလည်းအလွန်ကိုထိတ်လန့်တုန်လှုပ်နေကြပါတယ်။မီရာအတွက်စိတ်ထိခိုက်ခံစားနေရတဲ့မထီကိုကုမ္ပဏီရဲ့အကြီးအကဲဖြစ်တဲ့ကီရာကအနားယူပြီးဒေါက်တာရဟီကာနဲ့ပြတ်သားဖို့ပြောဆိုနေခဲ့တယ်လို့မဒီရဲ့မိခင်နဲ့ဦးလေးဖြစ်သူတို့ကလည်းသူမကိုဂူရူဂျီတူနဲ့ပြတ်သားနေခဲ့တဲ့အခါဂူရူဂျီကမဒီကိုစမ်းသပ်လိုက်မဒီရဲ့မိခင်ဖြစ်သူဟာမင်းရဲ့သမီးကအတိတ်ဘဝကအကြောင်းတွေကိုရှောက်ပြောနေတယ်လို့မင်းတို့ထင်တာမှားနေတယ်။သူကအရင်ကဘဝကိုပြန်မြင်အောင်နေတယ်ဆိုတာတကယ်ပဲလို့ပြောဆိုခဲ့ပြီးအရာတွေကိုဖြေဖြောင်းနိုင်မှုစေးရတော့ရှိပါတယ်လို့ပြောဆိုလိုက်က
တောက်ဆေးချိုးနဲ့ချီမန်းချိုးလေးကိုပေးအပ်ခဲ့ပါတယ်။တရက်မှာတော့သူမဖြစ်သူမတီနဲ့အတူရှိနေခဲ့တဲ့အက်ရှဝင်ကိုမြင်လိုက်ရတဲ့ရာတာကသူတို့နူးရှီယာကိုရောက်ရှိလာခဲ့ပြီးမင်းကငါသတိပေးထားတယ်မဟုတ်လား။ငါသူမနဲ့ခက်ခင်းခင်းနေပါလို့ပြောဆိုခဲ့တဲ့အခါအက်ရှဝင်ကဒေါသထွက်သွားခဲ့ပြီးရာတာကျုပ်ကခမားသူမနဲ့အလိုက်ထိုင်နေပေးခဲ့တာလို့ပြောဆိုခဲ့ပေမဲ့လည်းရာတာကမင်းကဘာနှဖူးတိုက်တူးချင်တဲ့ကောင်မဟုတ်လားလို့စော်ကားပြောဆိုခဲ့တာကြောင့်အက်ရှဝင်ကဒေါသနဲ့သူကကျုပ်ထက်အစာပေါင်းများစွာတားတယ်ဆိုတာကျုပ်ကသိပါတယ်။ဒါပေမဲ့ကျုပ်ကခမားတို့ရဲ့စီးစိမ်တွေကိုလည်းမမှတ်ဘူး။ခမားတူမကသာကျုပ်ကိုလိုက်ကပ်နေတာ။ခမားတို့ဒီလောက်တောင်ဖြစ်နေသူ့ကိုအိမ်ထဲမှာပဲတော့ခတ်ရင်ခတ်တာ။အလုပ်လည်းမလုပ်ခိုင်းနဲ့တတိသားတယောက်ယောက်နဲ့သူ့ကိုပေးစားလိုက်ပါလားလို့ပြောလိုက်တဲ့စကားကိုကြားလိုက်ရတဲ့မတီကရှက်ရှက်နဲ့ဒေါသတွေဖြစ်ကအက်ရှွင်ရဲ့ပါးကိုရိုက်ချလိုက်နေငါကိုလမ်းခွဲပြီးတယောက်ယောက်နဲ့တွဲတာကိုသိရင်တော့ငါကသူ့ကိုတစားစီကိုဆွဲဆုပ်ပြမှာ။ဘဝတွေဘလောက်ပဲချာချာနေနဲ့ငါရဲ့အချစ်တွေကပြောင်းလဲမသွားဘူးဆိုတာနားလည်ပေးပါလို့ပြောဆိုရင်ဝမ်းနဲ့မျက်ရည်တွေနဲ့အချစ်ဆိုတာဘာလဲနင်သိလားအတူတူရှိနေတဲ့အချိန်မှာတော့အချစ်ရဲ့တန်ဖိုးကိုနင်နားလည်မှာမဟုတ်ဘူးခွဲခွာရတော့မဲ့အချိန်မှာသူ့ရဲ့တန်ဖိုးကိုနားလည်မှာတကယ်တော့ငါကအချစ်ကန်ခင်းနေရတဲ့သူပါလို့မျက်ရည်တွေနဲ့ပြောဆိုရင်ဖောက်ခွာသွားခဲ့တာကြောင့်အက်ရှင်ရဲ့ရင်ထဲမှာတော့နင့်ငယ်ခံစားခဲ့ရပါတယ်အဲ့နောက်အက်ရှင်ကဝမ်းနဲ့ငိုကြွေးနေခဲ့တယ်မတီနောက်ကိုလိုက်သွားခဲ့ရင်ရှေးဘွားနောက်ဘွားတွေတော့ငါမသိဘူးမတီဒီဘွားမှာတော့ငါနင့်ကိုတိတ်ချစ်တယ်လို့ပြောဆိုခဲ့တာကြောင့်မတီးယားချစ်ရသူစီကသူမမျော်လင့်ဆုံးစကားကိုကြားလိုက်ရတဲ့အခါမှာတော့အရန်ကိုဝမ်းသာပျော်ရွှင်သွားခဲ့ပါတယ်။ဒါကိုမြင်တွေ့လိုက်ရတဲ့မတီးရဲ့ဦးလေးဖြစ်သူကသူ့ဘယ်တွေနဲ့အက်ရှဝင်ကိုတိုက်ခိုက်ဖို့စ조사ခဲ့ပေမဲ့အချက်တွန်းခွန်အားတွေအပြည့်ဖြစ်နေတဲ့အက်ရှဝင်ကိုမတားဆီးနိုင်ခဲ့ပါဘူး။တရက်မှာတော့ဒေါက်တာရဟီကာရဲ့စမ်းသပ်ခန်းထဲမှာမတီးတယောက်အိမ်မွေချခန်းကစမ်းသပ်မှုပြုလုပ်နေခဲ့မှာပဲ။သူမနဲ့အက်ရှဝင်တို့ရဲ့ဟိုတိတ်ကဘဝတစ်ခုရဲ့ပုံရိပ်တွေကိုပြန်ပြီးမြင်အောင်နေခဲ့ပြန်ပါအဆိုပါဘဝမှာတော့အက်ရှဝင်ကနန်းဝယ်နန်းစားနေအလာမာရာလို့အမိရတဲ့မင်းသားတစ်ပါးဖြစ်နေခဲ့ပြီသူမကတော့အဆိုပါအချင်းကမင်းသမီးတစ်ပါးလည်းဖြစ်ပါမတီရဲ့အမြင်အာရုံထဲမှာတော့သူမနဲ့အလာမာရာမင်းသားလေးတို့ချင်းတွေ့နေကြတဲ့အချိန်မှာပဲမျက်နှာမှာအမာယိုကြီးနဲ့စစ်သူကြီးတူကအလာမာရာမင်းသားလေးကိုမြားနဲ့လှုပ်ချန်ပြစ်ခတ်လိုက်တာကိုတွေ့မြင်လာရပြီအထိတ်တလန့်အော်ဟစ်ကသတိပြန်ဝင်လာခဲ့ပြီးအနားမှာရှိနေတဲ့အက်ရှဝင်ရဲ့ရင်ဝင်ထဲကိုတိုးဝင်လိုက်ကငါတို့နဲ့အတူရှိနေပြီးတစ္ဆာဖောက်သွားတယ်လို့ထူးဆန်းတဲ့စကားတွေကိုပြောဆိုနေခဲ့တာကြောင့်အက်ရှဝင်ကမတီးကိုစိတ်ထိန်မှုပြောဆိုနေခဲ့ပါတယ်။ဒေါက်တာရဟီကာကအက်ရှဝင်ကိုသူမရဲ့စမ်းသပ်ခန်းကိုတီးတန့်ခေါ်ယူတွေ့ဆုံခဲ့ပြီးယနေ့ခေတ် ID level ကလူငယ်တွေဟာစိတ်ဖိစီးမှုအလွန်ကိုများကြောင်းနဲ့အထူးသဖြင့်မင်းတို့ကုမ္ပဏီကလူတွေကစိတ်ဖိစီးမှုတန်ကိုပို့ပြီးတော့ခံနေရတယ်။မတီးကိုငါကအတိတ်ဖို့ကုထုံးနဲ့ကုသပေးနေခဲ့တာ။သူမကလက်တွေ့ဘွားနဲ့စိတ်ကူးရင်ကဘာကိုတိတ်ပြီးတော့မခွဲခြားနိုင်ဘူးလို့ပြောဆိုခဲ့တဲ့အခါအက်ရှဝင်ကရှေးဘွားတွေဆိုတာကရောဘာတွေလဲလို့မေးတဲ့အခါဒေါက်တာရဟီကာကအဲ့ဒါတွေကသူ့ဘာသာသူစိတ်ကူးရင်နေကြတာမှန်တာတခုကတော့သူမင်းကိုတိတ်ချစ်တယ်ဆိုတာပဲလို့ပြောပြခဲ့ပါတယ်ဒေါက်တာရဟီကာရဲ့စီးကန်းကနေပြန်လဲထွက်ခွာလာခဲ့တဲ့မတီနဲ့အက်ရှဝင်ကိုလူတူကကားစီးနဲ့စောင့်ကြည့်နေခဲ့ပြီအက်ရှဝင်ကိုကားနဲ့တိုက်ကလှုပ်ချန်တက်ပြဖို့ကြိုးစားခဲ့ပေမဲ့လေအက်ရှဝင်တယောက်ကတော့ကံကောင်းထောက်မစွာနဲ့လွတ်မြောက်သွားခဲ့ပါတယ်။အဆိုပါအချိန်ထိအက်ရှဝင်ကသူ့ကိုလှုပ်ချန်နေတာကိုသတိမပြုမိခဲ့ပဲ။ဒါမှန်ကားအက်ဆီဒင့်တစ်ခုလို့သာထင်မြင်နေခဲ့ပြီးပေါ့ပေါ့တန်တန်သဘောထားခဲ့ပါတယ်။အဲဒီနောက်အက်ရှဝင်ဟာမတီးရဲ့ကားနဲ့အိမ်ကိုပြန်လာခင်ချေရသူကိုကလူကြီးစေရင်ကားမောင်းလာခဲ့တဲ့မတီးဟာရုတ်တရက်ကားအက်ဆီဒင့်ဖြစ်ပြီးသူမတို့စီးနင်းလာတဲ့ကားဟာမြေကူတရာတစင်းပေါ်ကနေအောက်ကိုပြုတ်ချသွားခဲ့ပြီးရေနေမွန်းနေခဲ့တဲ့မတီးကိုအက်ရှဝင်ကကဲတင်ပေးခဲ့ရပါတယ်။သတိလေမေမျောနေခဲ့တဲ့မတီးကိုအက်ရှဝင်ကစေးရုံတစ်ခုကိုပို့ပေးခဲ့ပြီးကုသနေခဲ့စင်ပါပဲမတီးရဲ့ဦးလေးဖြစ်သူကရောက်ရှိလာခဲ့ပြီးအက်ရှဝင်ကိုအပြစ်တင်ပြောဆိုနေခဲ့တာကြောင့်ဆရာဝန်ကြီးကသူကခမားတူမကိုကဲတင်ပေးခဲ့တဲ့သူလို့ဝင်ရောက်ပြောဆိုပေးခဲ့ရပါတယ်။အဲဒီနောက်အက်ရှဝင်နဲ့မတီးရဲ့ဦးလေးတို့ဟာဆရာဝန်ကြီးရဲ့အခန်းမှာတွားရောက်စကားပြောနေခဲ့ကြပြီးမတီးတယောက်တည်းကြံရှိနေခဲ့ချိန်မှာပဲသူ့ကိုဘာလို့ကာလီကတတ်လိုက်မှန်းမသိဘူးလို့ပြောဆိုနေတဲ့စကားသံကိုကြားလိုက်ရတာကြောင့်မတီးကမျက်လုံးတွေကိုပွင့်ကြည့်လိုက်တဲ့အခါမှာတော့ထောင်မူဂျိုးဆက်ရဲ့အလောင်းတစ်ပွင့်မှာရက်နေတဲ့မျက်နှာမှာအမာယူကြီးနဲ့ရဲရရှိတူးကိုတွေ့မြင်လာရတာကြောင့်မတီးကမားနေပြီဆရာကာလီကထောင်မူကိုမတတ်ပါဘူးသူတို့ဗမာရှိလဲဆိုတာကျမတတ်သိပြနိုင်ပါတယ်လို့ပြောဆိုနေခဲ့ချိန်မှာပဲသူမကအိမ်မက်ကနေလန်နိုးလာခဲ့သူတယောက်လို့စေယုံဘော်ကဂရင်ဘော်မှာအော်ဟစ်နေခဲ့တာကိုအက်ရှဝင်နဲ့ဦးလေးဖြစ်သူရာတာကတွေ့ရှိလာရတာကြောင့်မတီးကိုလှုံနှိုးခေါ်ယူလိုက်တဲ့အခါမတီးကလို့ထားလာခဲ့ပြီအင်စပက်တာကိုဗီနဲ့ဒီမှာရှိလာလို့ထူးဆန်းတဲ့စကားကိုပြောဆိုမေးမြန်းနေခဲ့ချိန်မှာပဲစေယုံအတွင်းကိုရောက်ရှိလာခဲ့တဲ့ရဲရရှိအချို့ကမတီရှိရအခန်းထဲကိုရောက်ရှိလာခဲ့ကြပါတယ်ရဲရရှိတွေကိုတွေ့မြင်လိုက်ရတဲ့မတီက
စရာအင်စပက်တာဂိုဘီနက်ကိုတွေ့မိလိုက်သေးလားသူရဲ့မျက်နှာမှာအမားယူကြီးနဲ့လို့ပြောဆိုခဲ့တဲ့ခါရဲရရှိကြီးကကျွန်တော်ကဒီနယ်ကအင်စပက်တာတယောက်ပါအခုလေးတင်သတင်းရလို့ရောက်လာခဲ့တာပါလို့ပြောပြခဲ့တာကြောင့်အရှင်ကစရာဒီရင်မတော်ဆမှုကကျွန်တော်ကြောင့်ပဲဖြစ်တာပါသူမကကျွန်တော်ရဲ့တငယ်ချင်းပါကျွန်တော်စရာကိုအသေးစိတ်ရှင်းပြပါမယ်လို့ပြောဆိုလိုက်ကရဲရရှိတွေနဲ့အခန်းထဲကနေထွက်သွားခဲ့ပါအရှင်ကရဲရရှိတွေကိုရှင်းပြခဲ့ပြီးစေးုံတွင်းကိုပြန်လည်ဝင်ရောက်လာခဲ့စင်ပါပဲမဒီရဲ့ဦးလေးဖြစ်သူနဲ့ဆရာဝန်ကြီးတို့ကအเจ้าရတစ်ခုကိုပြောဆိုနေခဲ့တာကိုတွေ့ရှိလာရတာကြောင့်မသိမသားနားဆွင့်နေခဲ့ချိန်မှာပဲမဒီရဲ့ဦးလေးဖြစ်သူရာတာဆရာဝန်ကြီးကခမားတူမကစေးဆွဲနေတာလားစေးစစ်ချက်အရသူမဟာပုံမှန်မူးယစ်ဆေးဝါးသုံးဆွဲသူလို့ပြသနေတဲ့အကြောင်းကိုပြောဆိုခဲ့တဲ့အခါမဒီရဲ့ဦးလေးဖြစ်သူကမဟုတ်ပါဘူးဆရာကျွန်တော်တို့ကဂုံတီရှိအတိုင်းဝိုင်းကပါဒါကြောင့်ကျေးဇူးပြုပြီးစေးစစ်ချက်ရလက်ကိုသာပြောင်းပေးပါလို့ပြောဆိုလိုက်ကဆရာဝန်ကြီးကလက်ထိုးနေခဲ့တာကိုတွေ့ရှိလာရတာကြောင့်အရှင်ကမဒီရဲ့ဦးလေးဖြစ်သူကိုတန်တရားတွေဝင်သွားခဲ့မိပါတယ်။အဲဒီနောက်အရှင်ကမဒီရဲ့ဦးလေးဖြစ်သူကခမားကိုခပြားလဲလာပြီလို့ထင်နေတာလား။ခမားကကိုယ့်ရဲ့တူမကိုစီးဆွဲအောင်လုပ်မယ်။ပြီးရင်သူ့ရဲ့စီးစိမ်တွေကိုခြုံမယ်ပေါ့။ဟုတ်လားလို့မေးခဲ့တာကြောင့်အရှင်နဲ့ရာတာတို့ဟာစကားများခဲ့ကြပါတယ်။တရက်မှာတော့အရှင်ကမဒီယာနင်းဖက်နေတဲ့စာအုပ်တွေကြည့်နေတဲ့ရုပ်ရှင်တွေကိုနင်းကချက်ကားပြီးတော့တွေးထုတ်နေကြတာ။အခုလဲကလျာဏီနဲ့ကာလီရဲ့ဇလန်းကစလာပြန်ပြီ။ပြီးတော့မျက်နှာမှာဒံယာကြီးနဲ့အင်စပက်တာဂိုဘီနတ်တို့ဘာလို့အဲ့ဓာတွေကအပြင်မှာရှိကိုမရှိဘူး။နင်းပါသားနဲ့စိတ်ကူးနဲ့ပုံဖော်နေတာလို့ပြောဆိုခဲ့တဲ့အခါမဒီကမဟုတ်ဘူးအရှင်ငါတကယ်ပြောနေတာလို့ပြောဆိုနေခဲ့ချိန်မှာပဲလုံကျော်ရီတူကမဒီကအမကိုလူတယောက်ကတွေးချင်လို့အပြင်မှာစောင့်နေကြောင်းပြောဆိုလာခဲ့တာကြောင့်အရှင်နဲ့မဒီတို့ကအဆူပါလူကိုထွက်တွေ့ခဲ့တဲ့အခါမှာတော့မဒီပြောခဲ့သလိုပဲမျက်နှာမှာဒံယာကြီးနဲ့လူကြီးတယောက်ဖြစ်နေကြတာကိုထူးဆန်းစွာနဲ့တွေ့မြင်လာပါတယ်။မဒီတို့ကိုတွေ့တဲ့အခါအဆိုပါလူကြီးကချုပ်ကရဲမင်းကြီးဂိုဘီနတ်ပါလို့သူကိုယ်သူမိတ်ဆက်ခဲ့ပြီးမနေ့ကစေးရုံကိုလာခဲ့တဲ့ရဲမှုကချုပ်ကိုပြောပြလို့မင်းကချုပ်ရဲ့အကြောင်းကိုပြောဆိုနေခဲ့တယ်လို့သိရှိခဲ့ရတယ်။ရဲမင်းကြီးဂိုဘီနတ်ကလွန်ခဲ့တဲ့25နှစ်လောက်ကချုပ်အင်စပက်တာဘွားနဲ့အမှုတစ်ခုကိုကင်တွယ်ခဲ့ဘူးလေ။မိန်းကလေးပြောတယ်ကာလီနဲ့ကလျာဏီတို့ကထောင်မှုဂျိုးဆက်ကိုတက်ပြီးထွက်ပြေးသွားခဲ့တယ်အမှုပဲ။သူတို့ကိုရှာမတွေ့တော့လို့အဲ့အမှုကိုကျုပ်ပိတ်လိုက်ရတယ်လို့ပြောဆိုခဲ့ပြီးရဲမင်းကြီးဂိုဘီနတ်ကမင်းတို့ကိုမြင်လိုက်ရတာကျုပ်ရဲ့မျက်လုံးတွေကိုတော့မယုံနိုင်ဘူးမင်းတို့နှစ်ယောက်လုံးကကာလီနဲ့ကလျာဏီတို့ရဲ့ရုပ်နဲ့တပုံစံနဲ့ပဲလို့တန်တော်နဲ့ပြောဆိုနေကြပါမဒီကဆရာထင်သားသလိုကာလီနဲ့ကလျာဏီတို့ကထောင်မှုကြီးကိုမတက်ခဲ့ဘူးပြီးတော့သူတို့ကလည်းထွက်မပြေးခဲ့ဘူးသူတို့ဘာမှလဲဆိုတာကျမပြမယ်လို့ပြောဆိုခဲ့တဲ့အခါမှာတော့ရဲမင်းကြီးဂိုဘီနတ်ကရန်ကိုအံ့ဩသွားခဲ့ရပါအဲ့နောက်မဒီကအရှင်နဲ့အတူရဲမင်းကြီးဂိုဘီနတ်ဟာလူစီကားရနေရာတစ်ခုကိုခေါ်ဆောင်သွားခဲ့ပြီမဒီရဲ့အတွေးပုံရိပ်ထဲမှာတော့အဆူပါနေရာမှာအရှင်ကညောင်မင်းကြီးတပင်ရှိနေကြတာကိုမြင်အောင်နေခဲ့ပြီဒီနေရာမှာအရှင်ကညောင်မင်းကြီးတပင်ရှိတယ်လို့ပြောဆိုခဲ့တာကြောင့်ရဲမင်းကြီးဂိုဘီနတ်ကအနီးနားကလူတူးကိုမေးကြည့်တဲ့အခါလူတွေကမသိဘူးလို့သာဖြေဆိုနေခဲ့ကြပါတယ်အဆူပါအချိန်မှာပဲသူတို့ပြောဆိုတာကိုကြားသွားခဲ့တဲ့အနီးပါကအဖိုးတူကရဲမင်းကြီးဟာဆရာအရှင်ကဒီနားမှာညောင်မင်းကြီးတပင်ရှိပါလေမုံတိုင်းမိပြီးလဲကျသွားခဲ့တာပါအပင်ရဲ့အမြင့်ကတော့အခုချိန်ထိဟိုနားကလက်ဖေးဆိုင်နားမှာရှိပါသေးတယ်လို့ပြောဆိုညွှန်ပြခဲ့တာကြောင့်မဒီတို့ဟာအဆူပါနေရာကိုတွားရောက်ခဲ့ရမှာတော့ညောင်ငုတ်တို့ကြီးကိုတွှိရှိလိုက်ရတဲ့မဒီကမျက်ရည်တွေနဲ့အဆူပါနေရာကိုလက်ညှိုးထိုးပြနေခဲ့ပါလေဒါကြောင့်ရဲမင်းကြီးကအလုသမားချို့ကိုခေါ်ယူကအဆူပါနေရာကိုရှင်းလင်းပြီးတူးဖော်ခိုင်းခဲ့ရမှာတော့ညောင်မင်းကြီးရဲ့အောက်ခြေတနေရာမှာလူရိုးစုနှစ်ခုကိုထူးဆန်းစွာနဲ့တွေ့မြင်လာရပါတယ်။ယောက်ျားတူနဲ့မိန်းမတူရဲ့ရိုးစုတွေဖြစ်နေခဲ့ပြီ။ယောက်ျားရိုးစုရဲ့ဥကောင်းရိုးနှစ်ဖူးတက်တဲ့စိုက်ဝင်နေတဲ့ကြီးစံထိပ်ဖူးတစ်ခုနဲ့နန်ရိုးနေရာတွေမှာကြီးစံချို့ကိုလည်းတွေ့ရှိခဲ့ရပြီ။ရဲမင်းကြီးကမှုကင်းစေးတပ်ဖွဲ့ကိုဖုံးဆက်နေခဲ့ချိန်မှာပဲတန်တော်ဖြစ်နေခဲ့တဲ့အရှင်ကသူ့မှာပါလာခဲ့တဲ့ဖုန်းနဲ့အဆိုပါရိုးစုတွေကိုဓာတ်ပုံရိုက်ယူထားခဲ့လိုက်ပါတယ်။မဒီကရိုးစုတွေကိုချင်းအရှင်ကနင်းမမိသေးလားလို့ပြောဆိုလိုက်ကယောက်ျားရိုးစုကနင်းလေဒီဘက်ကရိုးစုကတော့ငါပေါ့လို့ပြောဆိုနေခဲ့ပါတယ်အဆိုပါအချိန်မှာပဲရဲမင်းကြီးကမဒီယာမင်းတကယ်တော့တယ်မဒီလွန်ခဲ့တဲ့အနှစ်စိတ်လောက်ကပိတ်ထားခဲ့တဲ့အမှုကိုမင်းကပြန်ပြီးတော့ဖော်ထုတ်နိုင်ခဲ့တာပဲလို့ပြောဆိုလိုက်ရိုးစုတွေကြကလက်ချောင်းပြက်လေးလို့အရာတစ်ခုကိုသတိပြုမိလိုက်တဲ့ရဲမင်းကြီးကမဒီတို့ကမင်းတို့ပြန်လာလိုက်ပါအောင်လှုပ်ရှားရှိတာတွေလုပ်ပြီးမင်းတို့ကိုဆက်သွယ်လိုက်ပါမယ်လို့ချုံမော်ပြောဆိုကပြန်ခိုင်းခဲ့ပါတယ်မဒီတို့ထွက်ခွာသွားတဲ့အချိန်မှာတော့ရဲမင်းကြီးကရိုးစုနှစ်ခုကြကလက်ချောင်းပြက်လို့အရိုးလေးကိုတိတ်ဆိတ်ကောက်ယူသိမ်းဆဲလိုက်တာကိုတော့ဘသူကမှသတိမပြုမိခဲ့ပါဘူး
တနေ့နနက်မှာတော့ Ashwin ကသတင်းစာတစ်စောင်ကိုဖတ်ရှုနေခဲ့တဲ့အခါသတင်းစာရဲ့ခေါင်းကြီးပိုင်းမှာတော့လွန်ခဲ့တဲ့25နှစ်ခန့်ကလေးကပျောက်ဆုံးနေခဲ့ရတယ်။အမှုတစ်ခုကိုရဲမင်းကြီးဂိုပီနတ်ကရှာဖွေဖော်ထုတ်နေဆိုတဲ့ခေါင်းစဉ်နဲ့သတင်းတပုံနဲ့အတူပူရဲတပ်ပုံကိုမြင်လိုက်ရချိန်မှာပဲသတင်းစာတွေကညောင်မင်းကြီးအောက်မှာတွေ့ခဲ့ရတဲ့ရိုးစုနှစ်ခုရဲ့တပ်ပုံမှာတစ်ခုခုပျောက်ဆုံးနေခဲ့ရတာကို Ashwin တရားသတိထားမိသွားခဲ့ပါတယ်။ရိုးစုတွေတွေ့ရှိတဲ့နေ့ကသူ့ဖုန်းနဲ့ရိုက်လာခဲ့တဲ့ဓာတ်ပုံထဲမှာတွေ့ရတယ်။ရိုးစုနှစ်ခုကြားကအာဆိုတဲ့စလုံးနဲ့လက်စုပ်ကိုဝတ်ဆင်ထားခဲ့တဲ့လက်ချောင်းပြက်လေးကသတင်းစာတွေကဓာတ်ပုံမှာပါမလာခဲ့တာကိုသတိထားမိသွားခဲ့ပါတယ်။ဒါကြောင့် Ashwin ကရဲမင်းကြီးဂိုပီနတ်ကိုဖုန်းဖြင့်ဆက်သွယ်ကာအရေးကြီးတွေ့ဆုံဖို့ချိန်ဆခဲ့ပါတယ်။ရဲမင်းကြီးဂိုပီနတ်ကမဒီတို့အိမ်ကိုရောက်ရှိနေခဲ့ပြီးမဒီနဲ့တွေ့ဆုံဖို့ဦးလေးဖြစ်သူရာဒါကိုတောင်းဆိုနေခဲ့ပေမယ့်ရာဒါကတူတူမှပင်ပန်းနေလို့အနားယူနေတယ်လို့ပြောဆိုကာပြီးမတွေ့ခဲ့ပါဘူး။ရဲမင်းကြီးကရာဒါရဲ့ဘောင်းမီရဲတဲကိုထက်ထက်ဖွက်ထားခဲ့တဲ့လက်တစ်ဖက်ကိုသတိပြုမိသွားခဲ့ပြီးခေါင်းတစ်ချိန်ချိန်နဲ့ပြန်သွားခဲ့ပါတော့လေ။တရမှာတော့ရဲမင်းကြီးဂိုပီနတ်ကရိုးစုနှစ်ခုကြားကနေရရှိလာခဲ့တဲ့လက်ချောင်းပြက်လေးကိုရိုက်ကူးထားတဲ့ဓာတ်ပုံနဲ့စစ်ဆေးချက်များကိုကြည့်ရှုနေခဲ့စမှာပဲ။ Ashwin ကရုံငန်းထဲကိုရောက်လာတာကြောင့်ရဲမင်းကြီးကအဆိုပါလက်ချောင်းပြက်ဓာတ်ပုံလေးကိုဖွက်ထားလိုက်ရင်ဘာပြောစရာရှိလို့လဲလို့ Ashwin ကိုမေးလိုက်တဲ့အခါ Ashwin ကအိန္ဒိယကိုတူတော့ကရိုးစုတွေကြားမှာလက်ချောင်းပြက်လိုဟာလေးတစ်ခုကိုတွေ့ရှိတယ်လို့ပြောဆိုလိုက်ကသူရဲ့ဖုန်းထဲကဓာတ်ပုံကိုပြသခဲ့ပြီးလက်ချောင်းမှဝတ်ထားခဲ့တယ်လက်စွပ်မှာလည်းအာဆိုတဲ့အခရာလေးနဲ့ဒါပေမဲ့ဆရာတို့ထုတ်ဝေလိုက်တဲ့သတင်းစာထဲမှာတော့အဲ့ဒါလေးကပျောက်ဆုံးနေခဲ့တယ်ပြီးတော့ကျွန်တော်သိကျင်တာကရိုးစုနှစ်ခုကကာလီနဲ့ကလျာဏီဆိုရင်အဲ့လက်ချောင်းနဲ့လက်စွပ်ပိုင်ရှင်ကဘသူဖြစ်နိုင်မလဲလို့မေးလိုက်တဲ့အခါရဲမင်းကြီးကသူ့ရဲ့ PA တူကခေါ်ယူခဲ့ပြီးမင်းတို့မနေ့ကတွေ့ခဲ့ရတဲ့ရိုးစုနှစ်ခုကြားကလက်ချောင်းတစ်ခုနဲ့လက်စွပ်တစ်ခုကပျောက်နေတယ်မင်းတို့တေချာမသိငဲ့ဘူးလားလို့အပြစ်တင်ခဲ့တဲ့ခါတပည့်ဖြစ်သူကကြောင်ဝံဖြစ်နေတာကြောင့်ရဲမင်းကြီးကစကားလွှဲခဲ့ပြီးပြောဆိုနေခဲ့ချိန်မှာပဲရုံငန်းအတွင်းကအဲကွန်ကတိုက်ခတ်လိုက်တဲ့လေးကြောင့်ရဲမင်းကြီးရဲ့ဖိုင်နယ်ရက်ကလက်ချောင်းပြက်လေးကိုဓာတ်ပုံရိုက်ကူးစစ်ဆေးနေတယ်ဓာတ်ပုံလေးကလေနဲ့အတူလွင့်ပြီးထွက်လာခဲ့တာကိုမြင်လိုက်ရတဲ့ Ashwin ကအံ့ဩသွားခဲ့ရပြီဒါကဘာသဘောလဲဆရာဒါကိုဘာလို့ဖုံးကွယ်ထားရတာလဲလို့မေးခဲ့တဲ့ခါရဲမင်းကြီးကပြပြသလဲလဲနဲ့ဒါကဒီလိုရှိပါတယ် Ashwin ဒါသာဘသူရဲ့လက်ချောင်းလဲဆိုတာပြောပြလိုက်မယ်ဆိုရင်ကာလီနဲ့ကလျာဏီတို့ကိုတတ်သွားခဲ့တဲ့လူသက်သမားကသိရှိသွားလိမ့်မယ်။ငါတို့ကလူသက်သမားကိုတတ်သိနေတကွာဖမ်းဆီးမှရမယ်။အဲ့ဒီတော့မင်းငါကိုကူညီရမယ်လို့ရဲမင်းကြီးကပြောဆိုခဲ့ပါတယ်။တရားမှာတော့ဒေါက်တာရဟီကာကသူ့ရဲ့စမ်းသပ်ခန်းထဲမှာပဲအတိတ်ဖို့ကူထုံးနဲ့ကူတာနေခဲ့ပြန်ပါတယ်။ဒေါက်တာရဟီကာကမဒီယာမင်းရဲ့နာမည်ကဘသူလဲလို့မေးတဲ့အခါမဒီကကလျာဏီလို့ဖြေခဲ့ပြီးဒေါက်တာရဟီကာကဘယ်တော့ကကလျာဏီလဲလို့မေးလိုက်တဲ့အခါမဒီက1989ခုနှစ်ကပါလို့ပြောဆိုခဲ့ပါဒေါက်တာကကာလီဆိုတာကရောဘာသူလဲလို့မေးတဲ့အခါမဒီကပြောလိုက်ကာလီဆိုတဲ့သူကလူထူးဆန်းတယောက်ပဲလို့ရေရွတ်လိုက်ကသူမရဲ့နောက်ထပ်ဘဝတစ်ခုဖြစ်တဲ့ကလျာဏီဆိုတဲ့ဘဝအကြောင်းကိုအခုလိုပဲပြောပြနေခဲ့ပြန်ပါတနေ့လူတွေစီကားလာတဲ့ဈေးတစ်ခုအတွင်းမှာအခွန်မှုတယောက်ဟာသမီးငယ်လေးနဲ့အတူဈေးဝယ်ထွက်နေခဲ့စင်မှာပဲကလျာဏီတို့တားဖားနဲ့တွေ့ဆုံကစကားလက်ဆုံးကြာနေခဲ့ပါအဆိုပါအချိန်မှာပဲဈေးအတွင်းကိုဒုတ်သားတွေကင်ဆောင်ထားတဲ့လူမကြီးစုကချစ်ကားစင်းနဲ့တူဝင်ရောက်လာခဲ့တဲ့အခါဈေးတဲကလူတွေကဒီဇာရန်ဆိုရဲလူမိုက်ကတော့ငါတို့ရဲ့စီးပွားကိုဖျက်ဖို့ရောက်လာပြန်ပြီလို့ညီညူပြောဆိုလိုက်စိုင်းတော်တော်များများကလည်းသူတို့ရဲ့စိုင်းတကားတွေကိုပိတ်လိုက်ကြပါတယ်ဒီဇာရန်ဆိုရဲလူမိုက်ကြီးကဈေးအတွင်းမှာရှိနေတဲ့အခွန်မှုဆိုသူကမင်းကအခွန်မှုဖျက်တာနဲ့သူများရဲ့ကိစ္စတွေကိုမဆိုင်မနဲ့ဝင်ရှုပ်နေတယ်ဟုတ်လားလို့ပြောဆိုလိုက်အခွန်မှုဆိုသူကိုတတ်ဖြတ်ဖို့ဓားကိုဆွဲထုတ်ကခုတ်ချလိုက်တာကြောင့်အခွန်မှုကလက်ပတ်ပြက်ရှာသွားခဲ့ပြီးသွေးရည်နဲ့လဲကျသွားခဲ့ပါဒီဇာရန်ကနောက်ကျိန်ထပ်မံခုတ်သက်ဖို့ဓားကိုမြှောက်လိုက်တဲ့အချိန်မှာပဲသူ့ရဲ့လက်ကိုလူငယ်တူကလာရောက်တားဆီးလိုက်ပြီးသူ့ကိုချမ်းသာပေးလိုက်ပါသူကခမားအတွက်တော့ပြိုင်ဘက်မဟုတ်ပါဘူးလို့ဝင်ရောက်ပြောဆိုကအခွန်မှုကိုဝင်ရောက်ကဲတင်ပေးခဲ့တာကြောင့်လူမကြီးဒီဇာရန်ကဒီကောင်ကဘာကောင်လဲဒီကောင်ကဘာအပြည့်ရှင်းလို့သူ့ရဲ့တပည့်တွေကိုအမိန့်ပေးခဲ့တာကြောင့်ဒီဇာရန်ရဲ့တပည့်တွေကအဆိုပါလူငယ်ကိုဝင်ရောက်တိုက်ခိုက်ခဲ့ကြပေမယ့်တိုက်ခိုက်ရေးစွမ်းရည်ပြေဝနေတဲ့လူငယ်ကိုဘလို့မှမရှင်းပြနိုင်ခဲ့ပါဘူး။ဒါကြောင့်ဒေါသထွက်သွားခဲ့တယ်။ဒီဇာရန်ကလူငယ်ကိုဝင်ရောက်တိုက်ခိုက်ခဲ့ချိန်မှာပဲလူငယ်ရဲ့လက်ချက်နဲ့ပဲဒီဇာရန်ဟာသိဆုံးသွားခဲ့ပါတော့လေ။အဆိုပါလူငယ်လေးကတော့မဟုတ်ရင်မခံတတ်တဲ့လူမိုက်လေးကာတီဖြစ်ပြီးအခုဖြစ်ပွားခဲ့တဲ့ရန်ပွဲကြောင့်ပဲလူမိုက်လေးကာတီနဲ့မင်းချောလေးကလျာဏီတို့ဟာစုံစည်းဖို့ဖြစ်လာခဲ့ကြပါတယ်။တန်ရာရီနဲ့လူတွေကိုကလျာဏီကအနီးပါစေးဆိုင်ကစေးချို့ကိုတောင်းယူကပြူစုပေးနေခဲ့သလိုကာတီရဲ့ထိခိုက်မှုတွေကိုကုသပေးနေခဲ့ချိန်မှာကာတီကဒီတန်ရာလောက်ကတော့ဒရီးထွေးလိုက်ရင်ပျောက်သွားမှာပါလို့ပြောဆိုခဲ့ပါတယ်။ကာတီရဲ့မျက်လုံးထဲမှာတော့ကလျာဏီရဲ့လှပတဲ့မျက်နှာလေးကိုစွဲလန်းသွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲအခင်းဖြစ်ရာနေရာကို
အင်စပက်တာဂိုဘီနဲ့ကရောက်ရှိလာခဲ့ပြီစစ်ဆေးခဲ့ရမှာတော့တည်ဆုံးသူဒီဇာရန်သူ့မျက်နှာကအမာယူကြီးဖြစ်အောင်ပြုလုပ်ခဲ့တယ်လူမိုက်ဆိုတာကိုသိရှိလာရပြီဒီလိုကောင်တွေကတိတာတော့နဲသေးတယ်လို့အင်စပက်တာဂိုဘီတရား Twitter ရင်ပြုံးနေမိခဲ့ပါတယ်အဲဒီနောက်အင်စပက်တာနဲ့တပ်ဖွဲ့ဝင်တွေကဈေးတွေကလူသတ်မှုအတွက်အနီးပါးကဈေးတွေကိုမီးမြန်းစုံစမ်းခဲ့ပေမဲ့လူမိုက်ကြီးဒီဇာရန်မတော်မတရားပြုကျင့်မှုတွေကိုယွန်ရှာမုံတီနေကြတဲ့သူများဖြစ်တဲ့အတွက်အားလုံးကလည်းသူတို့ဘာမှမသိလာရပါဘူးသူတို့ရောက်တဲ့အချိန်မှာဒီဇာရန်ကတိနေပြီလို့သာထွက်ဆိုခဲ့ကြပါတယ်။အဲဒီနောက်အင်စပက်တာဂိုဘီကဒန်ယာရီနဲ့ကာလီကိုစစ်ဆေးခဲ့ပေမဲ့ကာလီကသူခလုတ်တိုက်လဲကြပြီးဒန်ယာရီရတာဖြစ်ကြောင်းဒီဇာရန်ကိုသူမတက်ကြောင်းကိုပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းအင်စပက်တာဂိုဘီကကာလီရဲ့ခါးကြကလူတက်ခဲ့တဲ့ဓာတ်ကိုတွေးမြင်သွားခဲ့ရပေမဲ့ကာလီကိုပြုံးကကြည့်လိုက်ရင်မသိသလိုဟန်ဆောင်နေခဲ့ပါတယ်။ဒါကြောင့်လည်းကာလီကအဆူပါလူတက်မှုကနေလွတ်ကင်းသွားခဲ့ပါတယ်။တရက်မှာတော့ကာလီကကလျာဏီတို့ရဲ့အိမ်ကိုသွားရောက်ခဲ့ပြီသူအနေနဲ့ကလျာဏီကိုမြစ်တာရှိကြောင်းကလျာဏီကသာသဘောတူပါကမိသားဖသားပြပြီးလက်ထက်ချင်ပါကြောင်းလာရောက်တောင်းရန်ခဲ့တဲ့အခါမှာတော့ကလျာဏီရဲ့ဖခင်ကလူမိုက်တူဖြစ်တဲ့ကာတီကိုငင်းဆန်ဖို့အခက်ခဲဖြစ်နေခဲ့ပါတယ်ဒါကိုရိပ်မိတဲ့ကာတီကသူအနေနဲ့လည်းအချစ်ရေးကိစ္စကိုအတင်းအကျပ်မလုပ်ချင်ကြောင်းသူကိုမကြိုက်ပါကငင်းပိုင်ခွင့်ရှိကြောင်းကိုပြောဆိုခဲ့ပေမယ့်ကလျာဏီကတော့ဖခင်ရဲ့ဆန္ဒကိုကြော်လွန်ပြီးကာတီကိုလက်ခံခဲ့ပါတယ်ဒါပေမဲ့ချွင်းချက်အနေနဲ့ကကာလီကလူမိုက်ကြီးဒီဇာရန်ကိုတတ်ခဲ့တဲ့အမှုတော့တရားဥပဒေရဲ့အပြစ်ပေးခြင်းကိုခံယူပြီးမှသာသူမလက်ထပ်နိုင်မှာဖြစ်ကြောင်းကိုလည်းပြောဆိုခဲ့တဲ့အခါကလျာဏီကိုအရန်ကိုချစ်နေမိခဲ့တဲ့ကာလီကအင်စပက်တာဂူဘီကိုဖုံးဆက်ကလူမိုက်ဒီဇာရန်ကိုသူ့တတ်ခဲ့ပြီးကြောင်းအဲ့ဒီတော့သူအဖမ်းခံလို့ကြောင်းအတင်းကိုပြောဆိုကထောင်ထဲကိုဝင်သွားခဲ့ပါတယ်ကာလီကသူ့ထောင်ကနေပြန်လွတ်လာခဲ့ရင်တော့မင်းနဲ့တေချာပေါက်လက်ထပ်မှာတော့လို့ကလျာဏီကိုပြောဆိုသွားခဲ့ပြီသူထောင်ကနေပြန်လွတ်လာမယ့်အချိန်ကိုလည်းစောင့်ဆိုင်းနေဖို့ကိုမှားကြားသွားခဲ့ပါတယ်။ကာလီထောင်ကြပြီးနှင်းနှင်းငယ်ကြားခဲ့တဲ့အချိန်မှာတော့ကလျာဏီတို့ရဲ့အိမ်ကိုလူချမ်းသာမိသားစုတစုကရောက်ရှိလာခဲ့ကြပြီးသူတို့ရဲ့သားနဲ့လက်ဆက်ပေးဖို့ကလျာဏီရဲ့မိဘတွေထံမှလာရောက်ကန့်လန့်ခဲ့ကြပါတယ်။ဖခင်ဖြစ်သူကသမီးကိုလူချမ်းသာနဲ့လက်ထပ်ဖို့တိုက်တွန်းခဲ့ပေမယ့်ကလျာဏီကသူ့အတွက်နဲ့ထောင်ထဲကိုဝင်သွားခဲ့တဲ့သူကိုသူမအနေနဲ့သစ္စာမဖောက်ချင်ဘူးလို့ပြောဆိုညှင်းဆန်ခဲ့ပေမယ့်ကလျာဏီရဲ့ဖခင်ဖြစ်သူကနင်းဒီတကားငါစကားကိုနားမထောင်ရင်ငါစိတ်တောက်ပြီးတတ်သိလိုက်မယ်လို့အကြက်ကင်ခဲ့တာကြောင့်ကလျာဏီယာအဆူဝါမင်္ဂလာပွဲကိုစိတ်ထဲကမပါပေမဲ့ဖခင်ဖြစ်သူအတွက်ခေါင်းငိန်ခဲ့ရရှာပါတယ်။တရက်ထောင်ထဲမှာရှိနေခဲ့တဲ့ကာတီထံကိုကလေးငယ်တယောက်ကကလျာဏီတို့ရဲ့လက်ထပ်ပွဲမင်္ဂလာဖိတ်စာတစ်စောင်ကိုပေးခဲ့ပြီးနောက်မှာတော့သူ့ကိုတစ္ဆာဖောက်သွားခဲ့တဲ့ကလျာဏီအတွက်ကာတီကအလွန်ကိုဒေါသထွက်သွားခဲ့ပြီးထောင်ဖောက်ပြေးဖို့ကြိုးစားခဲ့ပါတယ်။ကာလီကထောင်ဆောင်တွေကိုတိုက်ခိုက်ကထွက်ပြေးဖို့လုံနေကြတာကိုတွေးလိုက်ရတဲ့ထောင်မှုဂျိုးဆာကကာလီမင်းလို့ဖို့ရက်ကလည်းသိမ့်မကြံတော့ဘူးငါတို့ကိုဒုက္ခရောက်အောင်မလုပ်ချင်ပါနဲ့လို့ပြောဆိုခဲ့ပေမဲ့လေကာလီကတော့ထောင်မှုဂျိုးဆာကိုပါတိုက်ခိုက်ပြီးကလျာဏီရှိရာကိုထွက်ပြေးသွားခဲ့ပါကလျာဏီကိုတွေ့တဲ့အခါကာလီကနင်ဂရီဖြတ်တာလားလို့မေးလိုက်ချိန်မှာတော့ကလျာဏီကအဖြစ်မှန်တွေကိုရှင်းပြခဲ့ပါကျမသူတို့သားကိုလည်းမကြိုက်ဘူးအဖေကြောင့်သာလို့သာပြောဆိုနေခဲ့စင်ပါပဲကလျာဏီရဲ့သူတို့သားတော်ဖြစ်သူရာဗီကီယန်ကကြားသွားခဲ့ပြီမင်းကကိုပါလို့ဒါရီကိုစောစောကမပြောခဲ့ရလေမင်းသူကိုတကယ်ချစ်တာလားလို့မေးလိုက်တဲ့အခါကလျာဏီကခေါင်းငိမ့်ပြခဲ့တာကြောင့်ရာဗီကီရန်ကဒါဆိုရင်တော့ဒီမှာကြာကြာနေလို့မကောင်းဘူးမင်းတို့ကိုကားဂိတ်ထိငါလိုက်ဖို့ပေးမယ်လို့ပြောဆိုခဲ့တာကြောင့်ကာလီနဲ့ကလျာဏီတို့ဟာရာဗီကီယန်ခေါ်ဆောင်ရနောက်ကိုလိုက်သွားခဲ့ကြကြောင်းမတီကပြောဆိုနေခဲ့စင်ပါပဲဒေါက်တာရာဟီကာထံကိုမတီတို့ကုမ္ပဏီကလူကြီးတယောက်ဖြစ်တဲ့ကီရန်ကဖုန်းဆက်လာခဲ့ပါဒေါက်တာရာဟီကာကမတီကအခုကာလီရဲ့ကလျာဏီနဲ့ရာဗီတို့ရဲ့အကြောင်းကိုပြောနေတယ်။အခုသူစိတ်ညို့ခံရတာကနေပြန်နိုးလာတော့မှလို့ပြောဆိုခဲ့တဲ့အခါကီရန်ကမတီကိုမနှိုးနဲ့ရော။အခုငါလာခဲ့မယ်လို့ပြောဆိုပြီးဖုန်းချသွားခဲ့ပါတယ်။တရက်ဂိမ်းကုမ္ပဏီမှာဆာဗာတွေကိုစစ်ဆေးနေခဲ့တဲ့အက်ရှ်ဝင်းကကွန်ပျူတာတစ်လုံးအတွင်းကဂိမ်းဆက်ကောင်လေးတွေကိုမြင်လိုက်ရတဲ့အခါအနှင်းငယ်အံ့အားတင်သွားခဲ့ရပါတယ်။အဆိုပါဇလန်းဆက်ကောင်တွေကမတီပြောပြနေခဲ့တဲ့သူမရဲ့အတိတ်ဘဝကဇလန်းတွေဖြစ်နေခဲ့တာကြောင့်အက်ရှ်ဝင်းကဒီဟာကမဒီဒီဇိုင်းဆွဲထားတာလားလို့မေးလိုက်တဲ့အခါတငယ်ချင်းဖြစ်သူဂျာကန်ကမဟုတ်ပါဘူးဒါကကီရန်ရဲ့အကြံပါလို့ပြောဆိုနေခဲ့တော့မှပဲမီရာတေချောင်းကြံစီသွားခဲ့တဲ့ပုံစံဒီဇိုင်းတစ်ခုကိုပါတွေးမြင်လိုက်ရတာကြောင့်ဂျာကန်ကဒါကမီရာရဲ့ project လीမီရာတေသွားခဲ့တော့ကြံတာကိုကီရန်ကပဲဆက်လုပ်နေခဲ့တာလို့ပြောပြခဲ့တာကြောင့်အက်ရှ်ဝင်းကမသိငါဖြစ်နေခဲ့ချိန်မှာပဲကွန်ပျူတာ system ဘုံပေါ်ကစီးပူးလေးတစ်ခုကိုတွေးမြင်လိုက်ရပြီဒါကမီရာတောက်ခဲ့တဲ့စီးရွင်မဟုတ်လားလို့မေးလိုက်တဲ့အခါဂျာကန်ကငါတို့ဌာနကလူတွေအကုန်လုံးကအဲ့ဆေးကိုတောက်တယ်။မဒီလေတောက်တာပဲလို့ပြောဆိုခဲ့တာကြောင့်အက်ရှ်ဝင်းကဘာအတွက်တောက်ကြတာလဲလို့မေးလိုက်တဲ့အခါ
ကြာကငါအဲ့ဒါကိုတောက်ရင်အုံနောက်ရွှင်နေလေပြီးတော့အကြံသစ်တွေလည်းရတယ်ဒါမှငါတို့အလုပ်အတွက်စဉ်းစားလို့ရမှာမဟုတ်လားဒီဆေးတွေကလည်းဒေါက်တာရဟီကာကပဲတောက်ခိုင်းတာလို့ပြောဆိုခဲ့ပါဒေါက်တာရဟီကာရဲ့စမ်းသပ်ခန်းထဲကိုကီရန်ကရောက်ရှိလာခဲ့ပြီးဒေါက်တာရဟီကာကတော့မဒီကိုစိတ်ညိုကဆက်လက်မေးမြန်းနေခဲ့ပါဒေါက်တာကမဒီရာဗီကမင်းနဲ့ကာလီတို့ကိုဘဲကိုခေါ်သွားတာလေလို့မေးလိုက်တဲ့အခါမဒီကရာဗီကကျမတို့ကိုကူညီကြအောင်ဆောင်သွားခဲ့တာဒါကိုကာလီကတော့သိပ်မယုံခဲ့ဘူးဒါပေမဲ့ရာဗီကအတင်းခေါ်နေတော့ကျမတို့လည်းသူ့ရဲ့ကားနဲ့လိုက်သွားမိခဲ့တယ်တစ်ချိန်တည်းမှာပဲအရှက်အမူးလွန်နေတဲ့ရာဗီရဲ့တပည့်ကကလျာဏီရဲ့ဖခင်ဖြစ်သူဟာအခွန်ဌာနကခမည်းသမတ်ပိုင်နဲ့လိမ်မော်သီးကုမ္ပဏီကိုစစ်ဆေးရေးဝင်ခဲ့တယ်အရာရှိတွေကကုန်သစ်တာတွေအကုန်လုံးကိုဖွင့်ပြီးတော့စစ်ဆေးခဲ့ကြတယ်အဲ့မှာသူတို့တွေ့သွားတာကလိမ်မော်သီးတွေရဲ့အောက်မှာဖွက်ထားခဲ့တဲ့ TV တွေကိုပဲဒါကြောင့်အခွန်မူးကမစ္စတာရာဗီကိုလိုင်စင်မရှိပဲ TV တွေကိုခိုးသွင်းနေခဲ့တဲ့အမှုအတွက်ဖမ်းဆီးဖို့လုပ်ခဲ့တာကြောင့်ရာဗီကသူ့ကိုလက်ထိုးဖို့စူးစမ်းခဲ့ပါတယ်။ဒါပေမဲ့သူကလက်မယူပဲကုမ္ပဏီကိုပိတ်ပစ်အောင်လုပ်ခဲ့တယ်။ဒါကြောင့်ရာဗီကလူမိုက်ဒီဇာရန်ကိုခိုင်းစေပြီးတပ်ဖို့လုပ်ခဲ့တာပဲလို့ပြောဆိုခဲ့ပါတယ်။အဲ့ဒီနေ့ကကာလီကဝင်ရောက်ကယ်တင်ခဲ့ပေမဲ့အခွန်မူးကိုဆေးရုံကိုပို့ဖို့စူးစမ်းခဲ့ပေမဲ့ကန်ဆိုးပြီးရာဗီရဲ့ကားပေါ်ကိုတင်လိုက်ပြီလို့ရာဗီကတတ်လိုက်တယ်လို့မူးမူးယူးယူးနဲ့ပြောဆိုနေခဲ့ချိန်မှာပဲသမီးဖြတ်သူနဲ့ကာလီတို့ကိုခေါ်ဆောင်သွားခဲ့တယ်ရာဗီကိုတွေ့ရှိလာရတာကြောင့်ကလျာဏီရဲ့ဖခင်ဖြစ်သူဟာအဆိုပါကားနောက်ကိုဆိုင်ကယ်တစ်စင်းနဲ့လိုက်သွားခဲ့ပါတယ်ထောင်မူးဂျိုးဆာကလည်းထောင်ကနေထွက်ပြေးသွားခဲ့တဲ့ကာလီကိုလိုက်ရှာနေခဲ့ပါတယ်ရာဗီကကာလီနဲ့ကလျာဏီတို့ကိုလူသူပြတ်တဲ့ယထာဘူရာတစ်ခုနီးကညောင်မကြီးတပင်ရဲ့အောက်ကိုခေါ်ဆောင်သွားခဲ့ပြီးဒီနားမှာဘုံမီကိုစာပို့တဲ့ယထာကအချက်ပြဖို့ခဏရတယ်မင်းတို့အဲ့ယထာနဲ့လိုက်သွားကြလို့ပြောဆိုခဲ့တဲ့အခါကာလီကခမည်းကစိတ်ကောင်းရှိတယ်လို့ပြောဆိုခဲ့ပါတယ်။ရာဗီကရီမောလိုင်းကအတွေးမစောပါနဲ့။ငါကလည်းတာမန်လူပဲမဟုတ်လား။ဒေါသတွေကလစားချီတာတွေအကုန်လုံးနိုင်တာပဲမဟုတ်လားလို့ပြောဆိုကသူ့ရဲ့ခါးကြကတနတ်တလက်ကိုစွဲထုတ်လိုက်တာကြောင့်ကာလီကဒါကြောင့်ခမည်းကလူပြတ်တဲ့နေရာကိုခေါ်လာခဲ့တာလားလို့မေးလိုက်တဲ့အခါရာဗီကကလျာဏီယာမနှက်ဆိုရင်မင်္ဂလာခမ်းမကြီးတွေကအဲ့ပြိတ်သက်တွေအများကြီးရှိမှငါကမင်္ဂလာဆောင်ရပါဒါကိုနေကဖြက်စီးပြတဲ့ဒီကောင်ကငါထက်ဘာများတာနေလို့လေလို့မေးနေခဲ့ချိန်မှာပဲကာလီကကလျာဏီရဲ့အရှိမကွယ်ရက်လိုက်ရင်ခမ ्या ကိုကျုပ်ကလူကောင်းလို့ထင်နေခဲ့တာလက်ဆက်တတ်တော့ခမ ्या ကလူယုံမှာပဲလို့ပြောဆိုခဲ့တာကြောင့်ရာဗီကကာလီကိုတနနေ့ချိန်ရွယ်လိုက်စမှာပဲနောက်ကနေလိုက်လာခဲ့တဲ့ကလျာဏီရဲ့ဖခင်ဖြစ်သူကရာဗီရဲ့တနက်ကင်ထားတဲ့လက်ကိုစွဲယူခဲ့ပြီးမလုပ်ဖို့ပြောဆိုခဲ့တဲ့အခါရာဗီကကလျာဏီရဲ့ဖခင်ကိုရိုက်ချတတ်ဖြတ်လိုက်တာကြောင့်ကာလီကရာဗီရဲ့တနက်ကိုဝင်းလူနေခဲ့စင်ပါပဲတနက်ကကြီးထွက်ကကလျာဏီကိုထိမှန်သွားခဲ့ပါတယ်ကာလီကရာဗီကိုတိုက်ခိုက်ရင်တန်ညုံတစ်ခုနဲ့ထိုးလိုက်စင်ပါပဲရာဗီကသူ့ရဲ့လက်နဲ့ကာလိုက်တာကြောင့်ရာဗီရဲ့လက်တကြွယ်လေးဟာပြတ်ထွက်သွားခဲ့ပါတယ်ကာလီကရာဗီကိုတတ်ဖြတ်မဲ့လုံးပါပဲကလျာဏီကမလုံနဲ့ကာလီသူ့ကိုတတ်လိုက်ရင်ငါတို့ရဲ့ချင်းနီကပိုဆိုးသွားလိမ့်မယ်လို့ပြောဆိုခဲ့တာကြောင့်ကာလီကကလျာဏီကိုပွေ့ချပြီးစေးရုံကိုသွားမယ်လုံးပါပဲရာဗီကရုတ်တရက်လွတ်ကျနေတယ်တနက်ကိုကောက်ကြိုင်လိုက်ရင်ကာလီကိုပြစ်ချလိုက်ပါတော့လေအဲဒီနောက်ရာဗီကကလျာဏီတို့ချစ်သူနှစ်ယောက်စလုံးကိုတနက်နေ့ပြစ်တက်ခဲ့ပါတယ်အဆိုပါအချိန်မှာပဲကာလီကိုလိုက်ရှာနေခဲ့တဲ့ထောင်မူးဂျိုးဆက်ကတနက်တန်ကိုကြားလို့အဆိုပါနေရာကိုရောက်ရှိလာခဲ့တဲ့အခါပုံးကွယ်နေခဲ့တဲ့ရာဗီကထောင်မူးဂျိုးဆက်ကိုလှုပ်ချန်တတ်ဖြတ်လိုက်ပြီးကာလီကထောင်မူးကိုတတ်တဲ့ပုံစံနဲ့လှည့်စားခဲ့တဲ့ပြင်မသိမရှင်းဖြစ်နေခဲ့တဲ့ကလျာဏီနဲ့ကာလီတို့ကိုလည်းညောင်မင်ကြီးရဲ့အောက်ခြေမှာပဲအရှင်လက်လက်မြေမြုပ်ခဲ့ပါတယ်လို့ပြောဆိုနေခဲ့တဲ့မဒီကိုဒေါက်တာရဟီကာက1989ဖြစ်ရက်ကိုမင်းကိုဘသူကပြောပြလို့သိတာလဲလို့မေးခဲ့တဲ့အခါမဒီကကျမအဖေပြောပြလို့သိရတာပါလို့ဖြေဆိုခဲ့ပါတယ်။ဒေါက်တာကငါတို့သိရသလောက်တော့မင်းအဖေကမင်းစနေသမီးကလေးကစုံသွားခဲ့တာမဟုတ်လားလို့မေးခဲ့တဲ့အခါမဒီကမဟုတ်ဘူးကလျာဏီရဲ့အဖေမူတီကပြောပြခဲ့တာဆိုတဲ့စကားကိုကြားလိုက်ရတဲ့ကီရန်ရဲ့မျက်နှာအနေငယ်အံ့ဩတုန်လှုပ်သွားခဲ့ပါတယ်။ကီရန်ကမူတီအသက်ရှင်နေသေးလားမေးပေးပါဒေါက်တာလို့ပြောဆိုလိုက်ပါတယ်။ဒေါက်တာရဟီကာကနင်းပြောတော့မူတီကိုရာဗီကတတ်လိုက်ပြီဆိုလို့မေးခဲ့တယ်ခါမဒီကမဟုတ်ဘူး तू ကမသိသေးဘူးကျမចောင်းသားဘွားတော့ကလူမှုလုပ်ငန်းတွေကိုလုပ်ရင်တက်ကြီးစောင့်ရှောက်ရေးဂရာတွေကိုသွားခဲ့ရတယ်တက်ကြီးဂရာတခုကအဖိုးတို့တယောက်ကကျမကိုမြင်တော့ကလျာဏီလို့ခေါ်ပြီးကျမရဲ့လက်ကိုစွဲကင်ထားခဲ့တယ်အနီးပါးကတက်ကြီးရွယ်ဦးတွေပြောတာကသူ့နာမည်ကမူတီတဲ့သူ့ကိုဒန်ယာရီနဲ့ဘူရာယုံတခုနားမှာသတိလက်နေတာကိုတွေ့လို့ဒီကိုခေါ်လာခဲ့ရတာဖြစ်ကြောင်းသူကနှစ်ပေါင်းများစွာကြောင်းအတိတ်မေ့နေကြတာပြီးရင်သူကတယောက်တည်းဘာတွေပြောနေမှလည်းမသိဘူးနေရန်တွေမှာလည်းသူစွဲထားခဲ့တဲ့ပုံတွေနဲ့ပြည်နေတာပဲလို့ပြောဆိုခဲ့ပါတယ်မဒီကစိတ်ဝင်စားသွားခဲ့ပြီးအဆိုပါအဖိုးကိုမူတီနဲ့တွားရောက်တွေ့ဆုံစကားပြောခဲ့ပြီးနောက်မှာ
ကာလီနဲ့ကလျာဏီတို့ရဲ့ဇလန်းကိုစလဲဆုံးသိရှိခဲ့ရပါတယ်။အိညာကသူ့လက်ချက်နဲ့အဖိုးကသတိလက်နေခဲ့တယ်။သူကထောင်မူဂျိုးဆက်ကိုတက်ပြီးကာလီရဲ့လက်ဝင်နဲ့လှည့်စားဖို့ကြိုးစားခဲ့တယ်။ပြီးတော့ကာလီနဲ့ကလျာဏီတို့ကိုတက်ပြီးအိမ်မှာပဲမြင်မြုပ်ခဲ့တယ်။အဲ့ဒီအချိန်မှာပဲရဲကားတွေရဲ့အတန်းကိုကြားလိုက်ရတာကြောင့်သူလဲအိမ်နေရာကနေထွက်ပြေးသွားခဲ့တယ်။အဖိုးလည်းကြောက်ကြောက်လန့်လန့်နဲ့အိမ်နေရာကနေထွက်ပြေးလာခဲ့တာပဲလို့ပြောပြခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့ကီရန်ကမဒီရဲ့အနာကိုကက်ကအခုအဲ့ဖိုးကြီးမူဒီကဗမာလဲတိလာလို့မေးခဲ့တယ်ခါဒေါက်တာရဟီကာကကီရန်ဝင်ပါပါနဲ့ကျမမေးပေးမယ်လို့ပြောဆိုခဲ့ပေးမယ်ကီရန်ကလက်မခံခဲ့ပဲမဒီကိုအထင်အဓမ္မမေးဖို့လှုပ်ဆောင်နေခဲ့တာကြောင့်ဒေါက်တာရဟီကာကကျမကရှင်ချောင်းရှင်ယုံကဝန်ထမ်းတွေကိုဒီလိုတရားမဝင်စီးတွေပေးခဲ့တာနော်ဒါတွေကရှင်ခိုင်းလို့ပဲလို့ပြောဆိုလိုက်ချက်ပါကီရန်ကဒေါက်တာရဟီကာကိုလက်ပြန်ရိုက်ချလိုက်တာကြောင့်သူ့ရဲ့လက်ကြွယ်လေးဟာပြုတ်ထွက်သွားခဲ့ပါတယ်ကီရန်ကပြုတ်ကျသွားခဲ့တယ်သူ့ရဲ့လက်ကြွယ်လေးကိုပြပြတလဲလဲကောက်ယူကပြန်လဲတက်ဆင်လိုက်တာကိုမဒီရောဒေါက်တာရဟီကာကပါတွေ့မြင်သွားခဲ့ပါတယ်သူမတို့နှစ်ယောက်လုံးလည်းအံ့အားသင့်နေခဲ့ခြင်းမှာပဲဒေါက်တာရဟီကာကမဒီပြောခဲ့တာတွေကရှင်ရဲ့အကြောင်းတွေပေါ့ဒါဆိုရှင်ကလူသက်သမားပဲလို့ပြောဆိုလိုက်ပါတယ်အဲ့နောက်ကီရန်ကမဒီကိုစမ်းသပ်ဖို့တက်ဆင်ထားခဲ့တဲ့ကျိုးတွေကိုဖြုတ်ဖယ်လိုက်ကဲမင်ကကိုအခုမူတီဗမာရှိလဲဆိုတာလိုက်ပြစမ်းလို့ပြောဆိုကသူမကိုစွဲခေါ်သွားခဲ့ပါတယ်ကီရန်ကသူ့ရဲ့တပည့်တွေရာစီးကန်းတွေကမှတ်တမ်းတွေကိုအကုန်ဖြတ်လိုက်ပြီးအဲ့ဆရာဝန်မကိုပါတပ်ပစ်လိုက်တော့လို့ပြောဆိုလိုက်ကသူကမဒီနဲ့အတူထွက်ခွာသွားခဲ့ပါတယ်တကယ်တော့ကီရန်ရဲ့နာမည်အပြည့်ဆုံးကရာဗီကီရန်ဖြစ်ပြီးသူဟာကာလီနဲ့ကလျာဏီတို့ကိုတတ်ခဲ့ပြီးနောက်သူတို့တိတ်တိတ်သာနေထိုင်ခဲ့ပြီးမှောင်ခိုလုပ်ငန်းများကိုမလုပ်တော့ပဲဂိန်းကုမ္ပဏီကိုတည်ထောင်ကသူ့ရဲ့နာမည်ကိုလည်းကီရန်လို့သာပြောင်းလဲခဲ့ပါတယ်အက်ရှင်ကဒေါက်တာရဟီကာရဲ့စီးကန်းကိုရောက်ရှိလာခဲ့တာကြောင့်ဒေါက်တာကိုတတ်ဖြတ်ဖို့ကြိုးစားနေခဲ့တဲ့ကီရန်ရဲ့တပည့်တွေနဲ့တိုက်ခိုက်ကဒေါက်တာရဟီကာကိုကယ်တင်ခဲ့ပါတယ်အက်ရှင်ကမဒီပမာလဲလို့မေးလိုက်တဲ့အခါဒေါက်တာကအဖြစ်မှန်တွေကိုအက်ရှင်ကပြောပြခဲ့ပြီးသူကလူသက်သမားမှန်တည်သွားလို့ကျမကိုပါတတ်ဖို့ကြံစီနေခဲ့တာသူ့ရဲ့ကုမ္ပဏီကဗီဒီယိုဂိမ်းတွေအမြန်ထုတ်နိုင်မို့ကျမကိုခိုင်းစေခဲ့တာဝန်ထမ်းတွေတောင်းနေတဲ့စီးတွေကိုလည်းသူခိုင်းလို့ကျမပြီးနေရတာလို့ပြောဆိုခဲ့ပါတယ်ခလေးတွေရဲ့စိတ်ကိုလှုံ့ဆော်လိုက်တာဟာသူတို့ရဲ့ဘဝတွေကိုဖျက်ဆီးလိုက်သလိုဖျက်သွားတယ်ကီရန်ရဲ့အမိန့်တိုင်းပဲကျမကလှုပ်ခဲ့မိပါတယ်ရဲကိုခေါ်လိုက်ပါလို့ပြောဆိုခဲ့တာကြောင့်အက်ရှင်ကရဲမင်းကြီးဂိုဘီနက်ကိုကီရန်ကမဒီကိုပြန်ပေးဆွဲသွားကြောင်းနဲ့ဒေါက်တာရဟီကာကိုလည်းတတ်ဖြတ်ဖို့ကြံစီခဲ့တဲ့အကြောင်းကိုအကြောင်းကြားခဲ့ပါတယ်အက်ရှင်နဲ့ဒေါက်တာရဟီကာတို့ကကားနဲ့တူထွက်ပြေးလာခဲ့ချိန်မှာပဲဒေါက်တာရဟီကာကမဒီပြောပြခဲ့တယ်ကာလီနဲ့ကလျာဏီတို့ရဲ့အတိတ်ဘဝဖြေရမှန်ကိုသူဖမ်းယူထားခဲ့တယ်အတန်ဖိုင်ကနေပြန်လေဖွင့်ပြခဲ့တဲ့ခါမှာတော့အက်ရှင်ကကားမောင်းနေရင်းနဲ့မျက်ရည်တွေဝေဝဲလာခဲ့ပါတယ်သူ့ရဲ့စိတ်ထဲမှာလည်းလေးလံထိုင်မှိုင်သွားခဲ့ရပြီအမိမဖော်လို့တဲ့ဝေဒနာတစ်ခုကိုလည်းခံစားနေခဲ့ရရှာပါတယ်တစ်ဖက်မှာတော့ကီရန်ကမဒီကိုအချက်ကင်မေးမြန်းခဲ့ပြီးတက်ကြီးခရီးတစ်ခုကိုတွားရောက်ကအဖိုးမူတီကိုနှုတ်ပိတ်တတ်ဖြတ်လိုက်ပါတော့တယ်အက်ရှင်နဲ့ဒေါက်တာရဟီကာတို့မောင်းနေလာတဲ့ကားလေးကိုနောက်ကကုန်တင်ကားကြီးတစ်စီးကလိုက်လံတိုက်ခိုက်ခဲ့တာကြောင့်အက်ရှင်တို့မောင်းလာခဲ့တဲ့ကားလေးဟာတိမ်းမောက်သွားခဲ့ပြီးအက်ရှင်ကကားထဲကထွက်လာနိုင်ခဲ့ပြီးကားထဲမှာညံ့နေခဲ့တဲ့ဒေါက်တာရဟီကာကိုကယ်တင်ဖို့ကြိုးစားခဲ့ပေမယ့်နောက်ကျသွားခဲ့ရပြီးဒေါက်တာရဟီကာတရားတီဆုံးသွားခဲ့တယ်လို့အက်ရှင်ကလည်းလူမိုက်တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရရှာပါတယ်။ကီရန်ကမက်ဒီကိုအိမ်တိမ်ကိုခေါ်ဆောင်သွားခဲ့ပြီးမင်းငါရဲ့ရုံးခန်းလေးကိုအင်တာဗျူးလာခဲ့တာကမင်းမှားတာပဲ။မင်းကိုမြင်လိုက်တော့လွန်ခဲ့တဲ့25နှစ်ကငါတီးခဲ့တဲ့ကလျာဏီနဲ့တပုံစံနဲ့ပဲဆိုတော့မသိရင်ကလျာဏီကအရှင်လက်လက်မြေကြီးတဲ့ကနေပြန်ထလာတယ်လို့ခံစားလိုက်မိတယ်။ငါထိတ်လန့်သွားခဲ့ရပြီမင်းကိုနေ့တိုင်းမြင်ငွေ့ရနေတာကိုပဲခြေနဲ့နေမိတယ်။ပြီးတော့တရမှာပဲကာလီနဲ့တူတဲ့ဟိုကောင်အက်ရှင်ကယုံကို ID သမားအနေနဲ့ရောက်လာခဲ့ပြန်တယ်လို့ပြောဆိုနေခဲ့ချိန်မှာပဲကီရန်ရဲ့တပည့်အချို့ကမိမျောနေတဲ့အက်ရှင်ကိုဖမ်းဆီးခေါ်ဆောင်လာခဲ့ကြတာကြောင့်ကီရန်ကဟောပြောရင်းဆိုရင်းနဲ့တော့ရောက်လာပြီလို့မဒီကိုရီးတဲ့တဲ့ပြောဆိုခဲ့ပါအက်ရှင်ကတော့ကီရန်ရဲ့တပည့်တွေရဲ့ရိုက်နှက်မှုကြောင့်မိမျောနေခဲ့ပါကီရန်ကမင်းကကလျာဏီမဟုတ်သလိုဒီကောင်ကလည်းကာလီမဟုတ်ဘူးဆိုတာငါသိတယ်ဒါပေမဲ့မွေးစရာရှာလို့တခြားနေရာမှာသွားမွေးပါလားဒီနေရာမှာမွေးပြီးငါစီကိုပဲပြန်လာနေခဲ့ကြတယ်ငါကုမ္ပဏီကိုရောက်လာပြီးငါကို1989ခုနှစ်ကိုပြန်ရောက်အောင်တွန်းပို့နေကြတယ်ပြီးတော့မင်းတို့နှစ်ယောက်ကအချစ်စခန်းကိုပြန်ထကြတယ်မင်းတို့ကိုမြင်လိုက်ငါအသေးကိုအဲ့နဲ့ထိုးနေသလိုခံစားနေကြရတယ်။ငါကအက်ရှင်ကိုကားနဲ့တိုက်တက်ဖို့ကြိုးစားခဲ့သေးတယ်။ဒင်းကကန်တွေအရန်ကိုကောင်းနေကြတယ်။ဒါပေမဲ့ဒီနေ့မှာတော့မင်းတို့ကန်ကျမကိုသတ်မှတ်ပေးမဲ့လူကငါပဲ။ငါရဲ့ဘဝမှာဥစ္စာလည်းပြည့်စုံတယ်။ဒါကြောင့်ငါရဲ့ဘဝတွေကိုမိမတွေအများကြီးကဝင်လာလိုက်ထွက်သွားလိုက်ဖြစ်ခဲ့ဘူးလေ။နောက်နေ့ကျရင်
သူတို့ရဲ့နာမည်မျက်နှာနောက်ကျောင်းတွေငါဘာမှမှတ်မိဘူးမှတ်မိစရာလည်းမလိုဘူးဒါပေမဲ့ဇနီးဆိုတာကတော့အဲ့လိုမျိုးမဟုတ်ဘူးကို့ဘွားရဲ့တချမ်းကိုဖဲ့ပေးလိုက်ရမယ်သူမချစ်ရင်တော့လေးစားမှုလေးတော့ရှိတဲ့ ਨੇ ငါမှမျှဝေစရာကလျာဏီရှိလာခဲ့တယ်ဆိုပြီးပျော်နေခဲ့ရတာဒါပေမဲ့ငါရဲ့အိမ်မက်တွေအကုန်လုံးကပြိုလဲသွားခဲ့တယ်ကာလီနဲ့ကလျာဏီကိုခိုးပြဖို့ကြံခဲ့ကြတာကိုယောက်ျားတယောက်အနေနဲ့ငါကတားဖို့လုပ်တာလေပြီးတော့လူတိုင်းကမင်းနဲ့လက်ထက်မဲ့မင်းကလေးကဘာလို့လမ်းမေးကလူမိုက်နဲ့လိုက်ပြေးရတာလဲငါရှက်တွေအချိန်ချင်းကွဲခဲ့ရတာလို့ပြောဆိုရင်မင်းမျောနေခဲ့တဲ့အက်ရှ်ဝင်းကိုကန့်ကြောက်နေခဲ့ပါမဒီကအက်ရှ်ဝင်းကိုမလုပ်ဘူးတောင်းပန်ပြောဆိုခဲ့ပေမဲ့ကီရန်ကတော့မဒီတို့နှစ်ယောက်စလုံးကိုရှင်းပြဖို့တနက်တလက်ကိုထုတ်ယူလိုက်စင်ပါပဲသတိလေးချင်အောင်စောင့်နေခဲ့တဲ့အက်ရှ်ဝင်းကကီရန်ရဲ့တနက်ကင်ထားတဲ့လက်ကိုကန့်ထည့်လိုက်တာကြောင့်တနက်ကအဝေးကိုလွင့်စင်ကျသွားခဲ့ပါအက်ရှ်ဝင်းကခမားကတလောကလုံးကိုလှည့်စားနေကြတာပဲကျုပ်ကမတီကိုယူနေတာလို့ထင်နေခဲ့မိလားတကယ်အယူကခမားပဲလို့ပြောဆိုနေခဲ့ချင်ပါပဲကီရန်ရဲ့တပည့်တွေကရောက်ရှိလာခဲ့တာကြောင့်အက်ရှ်ဝင်းကသူတို့ကိုတိုက်ခိုက်ကမတီနဲ့ထွက်ပြေးဖို့ကိုကြံ့စည်ခဲ့ကြပါတယ်အနောက်ကနေထက်ချက်မကွာလိုက်ပါလာခဲ့တဲ့ကီရန်ရဲ့တပည့်တွေကိုအက်ရှ်ဝင်းကတိုက်ခိုက်ရှင်းလင်းပစ်လိုက်ပြီးမတီကိုခေါ်ကထွက်ပြေးမယ်လို့ကီရန်ကသူတို့ရဲ့အရှိမပေါ်လာခဲ့ပြီသူတို့ချစ်သူနှုတ်ကိုအတိတ်ဘဝတုန်းကလိုပဲတနက်နေ့ပြစ်တတ်မယ်လုပ်ခဲ့တာကြောင့်အက်ရှ်ဝင်းကတံပြန်တိုက်ခိုက်ခဲ့ပြီးနောက်ဆုံးအက်ရှ်ဝင်းကဓားတလက်နဲ့တနက်ကိုကောက်ကင်မဲ့လုံနေခဲ့တယ်။ကီရန်ကိုခုံးလိုက်ပြီးဓားကိုအားကုန်မြှောက်လိုက်ကထိုးဆိုင်ဖို့ပြင်ဆင်နေခဲ့ချိန်မှာပဲအဆူပါနေရာကိုရောက်လာခဲ့တယ်။ရဲမင်းကြီးဂိုဘီနတ်ကမလုံနဲ့အက်ရှ်ဝင်းလို့အော်ဟစ်လိုက်တာကြောင့်အက်ရှ်ဝင်းကကီရန်ကိုမတက်ပဲရက်တန်လိုက်ပါတယ်။ဓားကိုမြင်လိုက်ရတဲ့မတီကသူ့ကိုရှင်တန်ခွင့်ပေးလိုက်လို့သူကငါတို့ကိုအရင်ဘဝမှာတတ်ခဲ့ပြီးပြီ။အခုတော့သူ့ကိုတမဖြစ်မယ်လို့ဖိအားပေးပြောဆိုခဲ့ပါတယ်။ရဲမင်းကြီးကိုဘီကမတက်ဖို့တားမြစ်နေခဲ့တဲ့ချိန်ချေရသူကတက်ဖို့ပြောလာခဲ့တာကြောင့်မလုပ်ရမယ်မသိတော့တဲ့အက်ရှ်ဝင်းကသူ့လက်ထဲကဓမြောင်ကိုလီတဲကိုလွှင့်ပစ်လိုက်တဲ့အခါမှာတော့ဓမြောင်ကတပင်တပင်ရဲ့အကိုင်းပေါ်မှာသွားရောက်တင့်ကြံနေခဲ့ပါတယ်။ဒါကိုတွေးလိုက်ရတဲ့မဒီကကီရန်အရင်ဘဝတုန်းကကာလီက "तू မသေးခင်မှာရှင့်ကိုသူ့လက်နဲ့ပဲသေရမယ်"ဆိုပြီးချိန်ဆခဲ့တာရှိတယ်။ဒီတော့အခုလဲရှင်ကအက်ရှ်ဝင်းရဲ့လက်ချက်နဲ့ပဲသေရမယ်လို့ပြောဆိုနေခဲ့တာကြောင့်အက်ရှ်ဝင်းကမဒီတော့ရှောက်ပြောမနေနဲ့တော့လို့ဟန့်လိုက်ချိန်မှာပဲလေကတစ်ချက်ဝှေ့တိုက်သွားခဲ့ပြီးစောစောကအက်ရှ်ဝင်းလွတ်ပြစ်ခဲ့တဲ့ဓာကသစ်ပင်ပေါ်ကနေပြုတ်ကျလာခဲ့ကကီရန်ရဲ့နှလုံးသားတက်တဲ့ကိုအချိန်နဲ့စိုက်ဝင်သွားခဲ့ပါတယ်အက်ရှ်ဝင်းကကီရန်ရဲ့ရင်ဘတ်မှာစိုက်ဝင်နေခဲ့တဲ့ဓာကသူ့ရဲ့လက်ဝေးရာကိုအင်ဂျင်နဲ့တုပ်လိုက်ကကီရန်ရဲ့လက်နဲ့သူ့ရင်ဘတ်မှာစိုက်နေတဲ့ဓာကိုပြန်ကင်ပေးတဲ့အခါမှာတော့ကီရန်ကငါတို့ရဲ့ကိစ္စကဒီလိုပဲပြီးသွားမယ်လို့မင်းထင်နေလားငါမင်းကိုဂလစားချီဖို့ပြန်လာခဲ့မယ်လို့ပြောဆိုခဲ့တဲ့အခါအက်ရှ်ဝင်းကခမားပြန်လာပြီးဂလစားချီရအောင်အခုကခမားလုံနေခဲ့တဲ့ဂိမ်းမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်။အခင်းဖြစ်ပွားရာနေရာကိုရောက်ရှိလာခဲ့ကြတဲ့သတင်းမီဒီယာတွေကိုတော့ရဲမင်းကြီးဂိုဘီနတ်ကကီရန်ကလွန်ခဲ့တဲ့25နှစ်ကသူကျူးလွန်ခဲ့တဲ့လူသတ်မှုကိုဖုံးပြီးဖို့တပ်သေးတွေအကုန်လုံးကိုတပ်ဖြစ်ဖို့ကြိုးစားခဲ့တယ်။ကျွန်တော်တို့ကသူ့ရဲ့ဆဲဖုန်းကနေချီရခံပြီးဖမ်းဖို့လုပ်တော့အခုခမားတို့မြင်တဲ့အတိုင်းသူကိုယ်သူတက်တည်သွားခဲ့တာပဲလို့ရှင်းပြနေခဲ့ပါတယ်။အဆိုပါကိစ္စတွေဖြစ်ပွားပြီးတိတ်မကြခင်တရားမှာတော့အက်ရှ်ဝင်းနဲ့မဒီတို့ကနှစ်ဦးသဘောတူလက်ထပ်ထိမ်းမြဖို့စီစဉ်ခဲ့ကြပြီးဘောင်းမီရိတ်ထဲကိုအမြဲတမ်းလက်တစ်ဖက်ထည့်ထားခဲ့တဲ့မဒီရဲ့ဦးလေးဖြစ်သူရာဒာအက်ရှ်ဝင်းကဘာလို့အဲ့လိုလုပ်နေရတာလဲ။ဘာလို့ဝက်ချက်ရှိလဲလို့မေးခဲ့တဲ့အခါမှာတော့ရာဒာကဂူရူကြီးကပြောတယ်တမ်းမြသီးလေးကိုဘောင်းမီအိတ်ထဲမှာလှိမ့်လှိမ့်ပေးနေလို့ရှင်ဓမ္မတန်နာတွေပြောက်ပြီးမိသားစုအတွက်ကောင်းတယ်ဆိုလို့ပါလို့ပြောဆိုလိုက်ကသူရဲ့ဘောင်းမီရဲတဲကတံမြာသီးလေးကိုထုတ်ပြခဲ့တာကြောင့်အားလုံးကလည်းတန်တရားတွေရှင်းသွားခဲ့ပါတော့လေအက်ရှ်ဝင်းနဲ့မတီတို့ကသူတို့ရဲ့ဟန်နီမွန်ခီစဉ်ဟာသူတို့ရဲ့အချစ်တွေစတင်မြေပြားခံခဲ့တဲ့မြမပြီကိုလာရောက်လဲပတ်ခဲ့ကြပါတယ်ဒီလိုနဲ့သူတို့ချစ်သူနှုတ်ကစကားတပြောပြောနဲ့လာခဲ့ကြရင်ကျွန်းသစ်တွေတင်ဆောင်လာတဲ့ကားကြီးတစ်စီးနားကိုရောက်မှာမတီကဘယ်ဘွားကိုရောက်ရောက်နောက်တစ်ယောက်တော့ထပ်မချစ်တော့ဘူးရှင်လဲတခြားမိန်းကလေးတွေကိုမချစ်ရဘူးလို့ပြောဆိုရင်ပြုံးပျော်နေကြတာကသူတို့လည်းအဆူပါနေရာကနေထွက်ခွာသွားကြကြပါတယ်။သူတို့မသိလိုက်တာကသူတို့ရက်ပြီးစကားပြောနေခဲ့တယ်။ကျွန်းသစ်တွေတင်ဆောင်လာတဲ့ကားကြီးရဲ့ကျွန်းသစ်လုံးတစ်လုံးမှာတော့မူနာနဲ့စမူဒရာတို့ဘွားကသူတို့ရဲ့အချစ်တွေကိုတောကြီးတစ်ခုကကျွန်းမီကြီးဒီဘက်မှာဓာတ်နဲ့ချစ်ပြီးအသေးပုံတစ်စိမ့်ရေးထိုးထားခဲ့ကြတဲ့ကျွန်းသစ်လုံးကြီးဖြစ်နေခဲ့တာကိုပါပဲ။တကယ်ပဲသူတို့ကတစ်ချိန်ကမူနာနဲ့စမူဒရာတို့ချစ်သူနှူးပဲမဟုတ်ပါလား။အချစ်စစ်နဲ့ချစ်ကြတဲ့ချစ်ရသူတိုင်းအမြန်ဆုံးပုံဖတ်နိုင်ကြပါစီလို့စူတောင်းပေးလိုက်ရင်ကျွန်တော်ရဲ့တင်ဆက်မှုကိုအဆုံးသတ်ခွင့်ပြုပါခင်ဗျာ။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလို့တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလို့ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်က
ကျေးဇူးထူပဲတင်ပါတယ်။